nephethe khulu kade masha ayebo ayebo bani okay ayebo nayi abini a pior es el aliverter no mira qué alegría te han ensalado te hago yo tiré yo yo tiré ya como que se todo ya para leer chiga a jaunte a jaun y va a chibuani a chiga a jaun chiga a jaun chita a lo que está que está lo que está el chiva ma con un loco chita a li fue a ti a lo que o su chiga a jaun jaun chita a lo que está a go di ma chita a chiga a chiga กูลุไล่ด่าแน่เลยกูคิดล่ะปฏิบัติตรงใช่มั้ยเอลุโซด่าเดี๋ยวตอนเนี่ยแม่ที่เจ้าสิทธิ์ครับเนาะใช่มั้ยกันกูชอบอยู่ด่าดูแลลูกชี้กันเนาะมึงนี่ชี้กันรู้เอาตะตะมามาแล้วที่กูพูดออกมาแล้วที่กูพูดออกอย่างสุดที่เจอเราโอเคครับ เอลูฮอกเก้บาเยเอลูฮอราโอเลเวคูไรกูจาตุ้ยชีบาเยเอ้ยดิเนชั่นเลเวเอ้ยชีกันโอเลเวเนี่ยอ่ะเออกูเวอ่ะออกจากตอนนี้กูจะกูมาเยอะจะดูสิดูดูมาดีเอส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 
တကယ်ကိုသတ္တမမဟုတ်ဘူးကတ္တကိစ္စတော့ဒီလူကကအကြောင်းပေါ့ပုဝေကတ္တဆိုရှေးရလုတ်ခဲ့လို့ဒီပြောတာပေါ့နော်တော့ဒီတော့ဒါရှေးကပြောတယ်ရှေးရလုတ်ခဲ့တယ်ရှေးရလုတ်ခဲ့လို့ဒါဒီမှာဖြစ်တာဆိုတော့ဒီမှာဖြစ်တာရဲ့အကြောင်းအဲရှာလိုက်တဲ့ခြေရလုပ်ခဲ့တာဖြစ်တယ်ခြေကချတယ်နော်အဲ့ဒါဆိုလို့ရှိရင်ဒါတကယ်ပညာရှင်တွေဆိုတာကျင်းတော်ဟုတ်ကောင်းတယ်အဲ့ဒါလည်းပဲကျုပ်ရဲ့နောက်ဆုံးပိတ်အပြစ်ချမယ်ဆိုရင်အဲ့ဒီပညာရှင်ချတယ်ဒီမှာအဲ့ဒီပညာရှင်တွေဆက်တာတော့ဒီအရုပ်ပြောင်းအောင်လုပ်တာနော်သူကတော့တော့ထိတ်တန်းပုံနေကြတယ်။ဒါကြီးချတော့ဘလို့ရှိရမှာတပြည်လုံးကိုချောက်ချဲ့ပြီးတော့ရဟောတယ်ပုံကို။တာမန်သူ့ရဲ့ဘုရားမှန်အဲတရင်တော့တယ်သူဘုရားမှားတယ်ဟုတ်တယ်ပုံပုံပြီးရတော့။ဒါခုကိဘုန်းကြီးတွေကမှအင်းမရှိရဘူးလားဟောတယ်။ရှိတယ်ပြောကြတော့။အဲ့ဒီအဖြစ်တကယ်သူတို့တရားပွဲဖြစ်နေပင်းလူချီရတယ်ပဲ။ဆောင်းဟောနေတာဘာလဲ။ဒါဟောလိုက်အဲအပြီးဟောလိုက်ဆိုတော့ဒီမောဘောမှာကိုကျုပ်ရဲ့ဇလပလုံးက၃လပလုံးထပ်မတူကြတာ။သူ့မြန်မာစာရေးတဲ့ဟာကလေးမှာတွေ့ရပါတော့။ဒါလည်းမြန်မာစာရေးတာကအဲ့ဒီရှာတော့ရမဲသားစားဘူး။ဒီမောဘောမှာ၃လပြန်ဟောတဲ့ဆရာတို့ဒီမောဘောမှာလည်းဆရာရဲ့အမဲတော်စားဖို့ဆရာရဲ့၃လပလုံးဆိုတဲ့ကာလရဲ့ဟောတဲ့အဲ့ဒါကြီးရှေ့ထားတာနောက်ထားလေးတွေဒီမာရင်းနာဝမှာနေပြီးကြတာအဲ၃လအမဲစားအမဲတော်စားဖို့ပြောတာလား၃လဒီမောဘောမှာလေဟောတာလားအကွဲဘူးလို့ဆိုတဲ့အကြောင်းကိုဝိဒာယီဆိုတဲ့အဲမက်ကလင်းရဲ့အဲ့ဒါအပေါ်မှာပဲရှင်းနေရကျုပ်ကအဲ့တွေ့တော့အာလို့ဒါတရားနဲ့အတော်လူမလားဟာတရားလို့ပဲပြောကြပါဆိုလေတရားပြောတာမဟုတ်ဘူးเนาะဟုတ်ပါဘူးအဲ့ဒါသာပေါ်တယ်
တကယ်တော့ဘယ်ပုဂ္ဂိုလ်ရှိရထားမယ်ဘယ်ပုဂ္ဂိုလ်နောက်ရထားမယ်ကဒါလေးလွယ်လိုက်တာနဲ့အိဗေကောက်ကမောင်ကောက်လို့မရတော့ဘူးဆိုဖြစ်တော့နော်အဲ့တော့အဲ့ဒီမိသားကြီးကဘယ်လိုပြောလို့ဆိုတော့အဲ့ဒီခုနတော့ဟာဆိုရပါမို့ခရီးသားအဖေသူကပြောတယ်ဆိုတော့တကယ်တော့တပ်ပုံကတော့ရေးမကြည့်ဘူးတော်ဒီရှိရတော့เออคุณน่ะตะราอี้จริงเนี่ยเออตับโบก็တော့ว่าโดจองก็เป็นรู้ผิดแต่ว่าเนาะเอยายเนี่ยจองจองยาเป็นเนี่ยจองจองไม่พออูเลยเข้าด้วยล่ะเนาะอสัญญีด้วยไอ้ตัวเนี้ยที่ตับโบนี่ด้วยอี้ดีด้วยสาเนี่ยตะกี้ดีป้าล่ะตะกี้บ่ได้ไม่ผิดป่ะทีหน้าหน้าหน้าโหท่อไล่ก็ตีมาเลยป่ะกระอ่ะคุณน่ะဒီဘုတ်ဘုတ်ရဲ့ထားဖို့ဆိုပါတော့မားလိုက်လို့ရှိရင်ဒီပြာကောက်လို့ကိုပြတော့ဒါလည်းကိုအကောင်းနေကြတယ်ပေါ့နော်အဲအဲ့လိုမျိုးလိုတရားလာလင်းတရားနာဖြစ်တယ်လို့ဆိုတဲ့အကြောင်းလေးကိုတော့ရေးချုပ်ပြထားတာဒီမှာတွေ့ရတာပေါ့နော်တကယ်တော့ကျတို့လည်းလေရီဖြာတော့ဝိသေဝင်သားတာကိုပေါ့အဲရှေးခါပညာရှင်ကြီးတွေပဲပညာရှင်မှလည်းကျတို့အသိဝင်သားတွေကိုပေါ့ဒီလိုလည်းပဲအဲ့ဒီပညာရည်တွေကိုသိမ့်စားတာပေါ့ဗျာ။အဲ့ဘာဖြစ်လို့လဲဆိုကျွတ်တို့စားတင်တယ်ဆိုတာကိုယ်တိုင်ကဒီစားတင်မှအထက်ကစားအောင်လည်းပဲသိလာပညာမှာအထက်ကစားတင်မှကြီးတဲ့အထက်ကစားလည်းသိလာပညာမှာကြီးတဲ့အထက်ကစားတင်မှနောက်ဆုံးပြည့်ဖျားဟောတယ်လို့ဆိုတဲ့ဟာတို့ဘာတွေပြောသွားတယ်လို့ဆိုတာကိုသိပြန်ရမှာအဲ့အဲ့လို့ဆိုတော့တို့ဘုရားဘာတွေပြောထားခဲ့တယ်ဆိုတာသိချင်လို့ရှိပြီးခွင့်ရဖို့အတွက်ဖတ်နိုင်လို့ရတယ်။အဲဒါစာတင်တယ်လို့သူကလည်းစာတင်နာရဲ့မိမရည်ရွယ်ချက်ကိုယ်တိုင်ကငယ်ငယ်တုန်းကအဲဒီလိုပါပေါ့လို့လို့ဆိုတော့စာမတင်ခင်ကတည်းကဒေါက်တာမာလို့လည်းပဲကိုယ်လုံပြီးသားလို့ရတယ်။အဲဒေါက်တာမာလို့လုံပြီးသားလို့ဆိုတာကတော့ထက်တဲ့သူကဟုတ်ပါဘူး။ဒီစာရီတက်နေတော့လည်းဘာလို့မှလို့တကယ်တော့ဒီစာရီမတက်ရင်တော့လည်းဘုရားဟောတဲ့ခါလို့ကဘာပြောတယ်လို့ဆိုတာသိတယ်အဲ့ဒါဖြစ်ပါတော့เนาะအဲ့တော့ပြောင်းဟောတယ်ဆိုတဲ့ဟာကိုကြားတယ်ပြီးတော့အဖတ်တတ်တယ်ဆိုတဲ့ဘုရားတို့ဘာပြောတယ်လို့သိဖို့ရတယ်အဲ့ဒါကိုလည်းတို့တင်တယ်ပေါ့เนาะအဲအဲ့ဒါပဲတင်တာလို့ဆိုတဲ့အကြောအဲ့ဒီစာပေရရဲ့ရေးချွတ်ထားတဲ့ပုဂ္ဂိုလ်ရဲ့ဒီအဗဒံလေးစားလောက်တယ်လို့လောက်တယ်လို့ပြောကြတယ်သူတို့တွေကတိတ်လေးစားလို့ကြည့်တယ်ဘယ်လိုကြည့်ဟုတ်တော့ကိုမရွှေရွှေဥမချာတော်ကြီးကအဲဟောရဝီနီငါချန်ကိုအိပ်ပြရေးတယ်ဆိုကြီးအော်ဆရာတော်ဥပုကပဲဟာရဲ့နေပြရေးတယ်ဆိုကြီးဆရာဥလည်းထင်ကြည့်အဲ့ဒီဟောရဲ့ရွှေဥလည်းထင်ကြည့်သူတို့ကကျုပ်တို့ကိုသစိုးတစ်ခုမသွားခင်လို့သိခံပါလို့ဖြစ်ဘူးပြန်တော့အဲ့လို့ဆိုတော့အဲ့ဒီပညာရှင်တွေကိုကျုပ်တို့တပူထားတော့မှကျုပ်တို့သိသိเออตาบีโลไลซาบีตาชะเบนี่แหละสู่แล้วดูฤทธิ์นะอ๋อตรุเลดาบ่เนาะอรุโลจึงเนาะดาลีโตตัวไปตัวได้เนี่ยเดี๋ยวอยู่ออกมาเนี่ยสู่แล้วหาอยู่บ่จ้ะเออไอ้ลูกမျိုးนี่ตรุก็เลยไปเผียลงมาเลยสู่แล้วจ้ะอ๋อเออเผียลงแม้ตัวเนี่ยเผียไปสู่แล้วอากูก็บ่เนาะคิดว่าไอ้ลูกเผียลงหมดแล้วไปอยู่ออกหมดแล้วไอ้ลูกตาตัดแต่ปุถุนี่ก็เลยเนี่ยชื่อအဲ့လိုပဲဆက်ပြီးဆက်ပြီးဟာလို့ရှိတာပဲပေါ့။အဲလိုဖြစ်တဲ့အတွက်အဲကျုပ်ကဒီလေးချာတော့ခါလည်းပဲတိတ်လေးဟာဖြူမဟုတ်ဘူးချာတော့ဆက်တိတ်လေးဟာဒီပါမှတိတ်လေးဟာဖြူတော့တာ။တိတ်လေးဟာဖြူတယ်။တကယ်ကြတော့အခုလိုမျိုးလိုအလွဲ့လွဲ့ချော်ချော်ရှိတယ်။အဲ့ဒါကြတော့ဒီခရားဘုဝေကတာရှေးရပြုခဲ့တာအရာအခုဖြစ်တာတွေရဲ့အကြောင်းပဲ။အဲ့လိုမျိုးလိုပြောဆိုတာဟာတော့ဖြစ်ကံပြောက်ဖို့ကံပြောက်ပြီလို့ဆိုလို့ရှိရင်ကံသာပြောက်ပြီဆိုရင်ဒီကဂလိုးဘဂုဏ်ညစ်တဲ့ခါကဒီထောက်လို့မရတော့ဘူး။ဟုတ်လို့လို့ရှင်တော့ဘယ်ဂုဏ်ညစ်တဲ့ခါဟာဘလောက်ဆိုတယ်လို့ပါသိမှသိရမှာပဲ။ဟုတ်ကဲ့ပါဗျာ။ဘယ်ဂုဏ်ညစ်တဲ့ခါကိုအောက်ယူထားမယ်တသိမှမသိတာဘူး။ဟုတ်။အဲ့လိုဆိုတော့ခါကြတော့ကံသာမသိရင်เออล
လူဖြစ်ပုံမသိဘူးလူဖြစ်တာဟာပြောစရာတော့ဒုဂိရိယကြောင့်ဖြစ်တယ်အဲဒါလိုပြောချင်တယ်ပြောမယ်သူ့အတိညာဏ်ကြောင့်ဖြစ်တယ်ဒါလိုပြောချင်တယ်ပြောမယ်နောက်ဆုံးဘက်ကတော့ဒီလူရဲ့အတိတ်ကပါလာခဲ့တယ်ကံတရားတွေကြောင့်ဖြစ်တယ်လို့ဆိုတော့ဟုတ်လားကံရဲ့ဉာဏ်ရဲ့ဝိရိယရဲ့ဆိုတာကတကယ်ကြတော့ဝိရိယရှိတဲ့သူကဒီဘလောက်ရှာလဲဒါသာဘလောက်ရှိအဉဏ်ရှိတဲ့လူကဘလောက်လုပ်လဲအဲ့နည်းနည်းကိုဘုံဖြစ်တာလေးတော့ရှိပါတယ်။ကံရှိတဲ့သူကနေပြီးတော့ကံနဲ့ဆိုင်ပြီးတော့တကယ်လို့ဖြစ်တာကြတော့မလီတို့တို့တို့ပေါ့ဒီလိုဒီလိုပုံပြနေလေပြောကြတာပေါ့။အဲ့တော့ကံကတော့တကယ်ကိုကိုအားကိုဆိုကံအဲ့ဒီလိုပေါ်လာတယ်။အဲ့လိုဖြစ်နေတယ်။အဲ့တော့အဲ့ဒီကံယုံနဲ့ဆိုအဲ့ဒီကံကဘယ်လိုလုပ်ရောမှာလို့ဆိုတော့ကြီးရလုပ်ခဲ့တာပေါ့။ဟုတ်ကဲ့။တကယ်ဆိုတော့ဓာရရတော့ဒါဆိုရင်တော့တကယ်ကိုကံပြောက်တဲ့အရာပဲကံပြောက်ပြီဆိုရင်သူတရားလည်းပြောက်ပြီသူတရားပြောက်ပြီဆိုသူတရားကမကောင်းတဲ့ကံရဲ့ကောင်းတဲ့ကံရဲ့မကောင်းတဲ့ကံကြောင့်ဖြစ်ပွားတဲ့အပြစ်အနာသာရဲ့ကောင်းတဲ့ကံကြောင့်ဖြစ်ပွားတဲ့မကောင်းတဲ့အပြစ်အနာသာတွေကလွတ်မြောက်ဖို့ရဲ့ဟောဒီချက်၄ချက်ဟာသစ္စာပြားဟောနေတဲ့တရားရဲ့ပင်ပါပဲဒါပဲဒီချက်လေးချက်ပဲအမျိုးမျိုးထွေထွေဒိဋ္ဌိနဲ့ငါးပါးကလပ်ပါလို့ရှင်းပါပြီတလားဟောပြောနေတာလေပေါ့အဲ့ဒီဟောပြောချက်တွေအကုန်လုံးကိုကြည့်လိုက်လို့ရှိရဲ့ဒီချက်လေးချက်ထဲကိုမဝင်တာလို့ရှိဘူးသတုပစ္စဝိနိမုတ်တော့ဓမ္မနာမတ္တိဆိုဓမ္မဆိုပြီးတော့ပြောပြီးတော့ပစ္စလေးချက်ကလို့တာရှိဘူးဟုတ်ခွေးရအောင်တော့လားဟုတ်ပြီအဲ့တော့သူကတော့တကယ်ပြောဆိုဘုရားရဲ့တရားကိုချုပ်ပြီးနားလဲရလိမ့်မယ်ဗျဖြတ်ပြီးနားလဲလို့ကတ်ဒါဟောဒါလေးတွေနားလဲလို့ကတ်ဟောဟောလေးတွေနားလဲလို့ကတ်တကယ်တော့ဒါပါပြောတာပဲလို့ဆိုတာဒီရောက်ရလိမ့်မယ်ဗျာနော်ဒီအရိယသစ္စာကြီးကိုဘုရားနာသူရဲ့အရှင်းမှာဘယောက်ဘူးသူရဲ့အဲ့ဒီတရားဟာတော့ဖြစ်ဒါမပေါင်းဘူးလို့ကိုပြောပါဗျာနော်ဟုတ်ပါဗျာဟောတာဟောတယ်ဟောတာဟုတ်တာအန္တရာယ်လို့ပြောရတယ်။တံပေါက်ပြောရအောင်နော်။တကယ်တော့သူ့ဟောချက်တစ်ခုခုဟာအရိယသစ္စာကြီးကိုဘယ်လိုရောက်သွားတယ်လို့သိရရင်ပါ။အဲလူရတကယ်ကိုသာသာဟုတ်ပါ။အဲလို့ဆိုတော့ဒီအရိယသစ္စာကိုအခုနကံစွာကိုဖြောက်လိုက်ပြီဆိုရင်အဒီအရိယသစ္စာစွာကိုကိုယ်ဒီအရိယသစ္စာကိုယ်ပြီဆိုရင်အလောဘစီဝါရေးစနစ်တွေဖြစ်ထွန်းဖြစ်ထွန်းအလောဘပြည်နာရေးစနစ်တွေဖြစ်ထွန်းဖြစ်ထွန်းဟုတ်ပါလားအလောဘဩဇာအာဏာအုပ်ချုပ်မှုအပိုင်းဆိုင်ရာတွေအဲငြိမ်သက်ပြီးတော့လာဖြစ်ထွန်းဖြစ်ထွန်းဟုတ်ပါလားတကယ်တော့သုံးညကမာသုံးညကမာပဲလို့ပြောရပါလားနော်သူဘာသိဘာမသိတဲ့အတွက်ဘောလို့တော့စီဝါရေးဖြစ်ထွန်းနေဆိုတာလည်းပဲလူတွေလုံးတလောက်ပဲစီဝါရေးဖြစ်မှာလူတွေလောက်တာတဲ့မဖြစ်တာဆိုတဲ့ကတော့အဲစီဝါရေးဖြစ်ထွန်းတယ်လို့ဆိုတာတချို့လူကတော့ဂတိကထားချက်တာတချို့လူကြတော့လည်းပဲဒီနေ့သာဒီနေ့ရှာသားဝယ်ရကိုတော့မဟုတ်တော့ဖြစ်တာပေါ့နော်ဟုတ်ပါဘူးလူတဦးဒီမှာလူလောက်အားတွေသွားပြီးစုပုံနေပြီလို့ဖြစ်တယ်အဲသူ့တွေကိုစုပုံရအောင်ငါသူ့လုံးလို့ဒီမှာမဟုတ်တာသူလုံးလို့မဟုတ်ဘူးလို့ဆိုရတယ်ကြာသူများလောက်တာတွေကိုသူ့ဒီရောက်ဖို့အတွက်စနစ်ကဖေးလို့အဲသူ့ဒီကိုသူ့ပုံကိုတက်ပြီးပြည့်ကြရတယ်အဲအဲ့လို့ဆိုတော့တကယ်ကတော့သူလောက်တာကတော့သူ့ဒီကိုပြည့်ပြည့်ကြမစုပုံနိုင်ဟုတ်နော်မစုပုံနိုင်ပေမဲ့လို့လည်းပဲသူကအလုံးကလေးနဲ့အဋ္ဌညာလေးနဲ့တခါတဲ့သူ့ထောက်ပြီးကလာလှုပ်ရင်ကတော့အော်လှုပ်လိုက်တဲ့အခါကျတော့သူ့ဒီမှာစုပုံသွားသူ့ပုံသွားတဲ့ခါကျယနေ့သူ့ရည်ဒီမှာတော့သူ့ဒီသူ့ပုံတလောက်ယနေ့သူ့ရည်ဒီမှာတော့မွေးထည်သွားတော့တော့အဲခင်ဗျားတို့ဆိုသတိထားပြီးမလားမသိဘူးအဲကျွတ်တို့လည်းနင်းနေပါပါကလေးသတိထားမိတယ်သူ့ရဲ့ရွာကြီးချုပ်ဆက်ရွာကြီးပေါ့ဗျာအဲဒီကမ်းပိုင်ဒီက6မိုင်ကျွေးတဲ့ရွာကြီးပေါ့နော်အဲရွာကြီးမှာဘေးရွာပါလူကျန်းသာဘူးအဲလူကျန်းသာရှိတဲ့ရွာလူမွေးရှိတာဟုတ်သောအဲ့တကယ်တော့လူမွေးမရှိတဲ့ရွာဟာလူကျန်းသာမရှိဘူး။
့ဝိညာဏဆိုတဲ့သူကဥစီမှာသူ့ပုံနေတာလေအဲဒါခါလေအဲ့လိုဆိုတဲ့အခါကျတော့ဩလို့အဒီသူကသူများလုပ်တဲ့ဟာတွေသူ့ဒီရောက်လာအောင်ဒီနေ့ကသူထင်နိုင်ခဲ့ပါဘူးအဲအဲ့လိုကြောင့်မလို့သူများရဲ့လုပ်အားတွေမှားတော့ဖြစ်တယ်ဖြစ်တယ်ဆိုတာကတော့လုပ်အားကြောင့်ဖြစ်တာဟုတ်တော့မလုပ်ဘဲနဲ့ကတော့ဖြစ်ကိုဖြစ်ဘူးဟုတ်တော့မလုပ်ဘဲနဲ့ကတော့ဖြစ်ကိုမဖြစ်ရပါဘူးအဲသူကပြင်သူတို့ကမိသားစုကလေးပဲရှိတာလေမယားကလေးပဲရှိတာအဲသူ့ဒီမှာတော့ပစ္စည်းတွေဥပုံနေတယ်အာမလေးလို့နေစနစ်ပဲကြာနော်စနစ်ကပေးတဲ့ကြာအဲ့စနစ်ကသူ့ဒီကိုရောက်တာဇနစ်လူရဲ့လောဟာတွေအားပေါ့နော်တကယ်တော့ငွေကြေးတွေလို့ဥစ္စာဒဏ္ဍာကိုရင်းချုပ်လိုက်လို့ရှိရင်ငွေကြေးလို့ပြောမှာပဲငွေကြေးရှိရင်ဥစ္စာဒဏ္ဍာတွေအကုန်ကြည့်ဖို့ကြည့်တာပေါ့နော်အဲ့တော့ဥစ္စာဒဏ္ဍာတွေရှိရင်လည်းငွေကြေးဖြစ်အောင်ခံပြီးတော့လည်းရတာငွေကြေးနဲ့ဥစ္စာဒဏ္ဍာတော့ဒူးလို့ထားလိုက်ပါတော့အဲ့ငွေကြေးဆိုတာလောဟာလောအားမရှိငွေကြေးမရှိဘူး။အဲလောအားနေပြီးတော့မှထွက်လာတဲ့အမသာငွေကြေးပဲ။ဟုတ်ကဲ့။အဲလိုဆိုတဲ့အခါကျတော့ဩဒီပစ္စည်းပစ္စယတွေအရလဲလောအားနေထွက်လာတာ။အဲ့တော့ဒီပစ္စည်းပစ္စယတွေဟာသူ့ဒီမှာသူ့ပုံပြီးတော့နေတယ်ဆိုရင်သူ့လုံးလို့လာလို့ပဲသူ့မလုံးနိုင်ဘူး။အဲသူ့မလုံးနိုင်ဘူးမှာလို့လည်းပဲသူ့ဒီကိုရောက်တဲ့စနစ်ကသူ့ကိုပြေးလိုက်တဲ့အခါကျသူ့ရှိတာဒီသူ့ပုံရာပြောကြတယ်ပေါ့နော်။အဲ့လိုဆိုတဲ့အခါကျတော့တကယ်တော့ချမ်းသာတယ်လို့ဆိုရတာလည်းဒါအဲဒီဒုညကဘာတဲ့မှာလည်းချမ်းသာတယ်ဒါလည်းမောက်နေအောင်ချမ်းသာတယ်လို့ချမ်းသာတယ်အများရှိတာပေါ့နော်အများရှိတာဘာဖြစ်လို့ဆိုတိုင်းပြည်သားတကယ်ကိုယ်ကိုယ်ကဘွေးချဖို့လို့ပြောမှာပေါ့နော်အဲ့တော့ပြရမှာတော့အကျယ်ကြီးထွေလည်းသိမ့်မရပါဘူးရှင်လေးကိုချုပ်ပြီးလိုက်ပြီးခင်ကိုဝင်ကျင်တာမိပါလူလူလေးတွေပေါ့နော်လူလူလေးတွေကိုဒါလည်းကောနေပြီးတော့သူတိုက်ပြီးကြည့်လိုက်မယ်ဆိုရင်အဲ့နားမှာဘသူကချမ်းသာနေတယ်ဟောဘသူကချင်းနေတယ်ဘသူကအပေါက်ခံနေတယ်ဘသူကနေပြီးတော့ရောင်းဝယ်လုပ်နေတယ်လေဟုတ်တယ်နော်အဲအဲ့လိုနေကြည့်လိုက်လို့ရှိရင်တကယ်သူ့လှုပ်အားကတော့ဘာမှမဟုတ်ဘူးဒါပေမဲ့သူ့မျက်သွန်းနေတဲ့ဟာကနိုင်ဖြစ်တော့ဟောသူ့ဒီမှာကြည့်ရဆုံးကိုလုံးတဲ့ဟာတွေကဟိုရှုံးရှုံးရှုံးဆိုတော့သူတို့ကနေရော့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 ပါတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလိုချမ်းသာတယ်ဆိုတာလဲဒါတော့သူများတကယ်တော့ဒုက္ခပဲမညီညွတ်တာဖြစ်တဲ့အတွက်ဒုက္ခပဲလို့ပြောရမှာပေါ့နော်အဲ့ပညာရေးတွေလည်းသူပြန်ပြောမိပါတယ်တကယ်တော့လို့ကွန်မြူနတီကရည်ရွယ်စာမညီညွတ်တာကိုအတော်ပြောတယ်ရည်ရွယ်စာတွေသူ့ပုံပြီးနေတာတော့တော်ပြောတယ်ဒီလိုပညာရေးတွေစုပေါင်းနေတာတော့ပြောဘူးဗျာ။တကယ်ဟောတာနေနေတော့တကယ်တော့ပညာတတ်တဲ့လူကပြင်တက်လိုက်တာမတတ်တဲ့လူကျတော့လည်းပဲစားတဲ့ဒီလိုရအောင်ကိုပဲညံ့ပြီးနေရတာပေါ့နော်။တကယ်တော့တိုင်းရလေတော့ဘူးလို့တော့အပညာဆိုတာဟာသူများပေါ်မှာလူပေါ်လူတော်လို့ဖို့ဖြစ်ဖို့ပြန်တော့တကယ်ပညာဆိုတာဟာဒီလောက်ကိုင်းစားဖို့အတွက်သိတဲ့အသိရတယ်ကနော်လုတ်ကြိမ်စားဖို့တည်းတိတဲ့အသိရလို့ဆိုတော့သူလုတ်ကြိမ်စားနိုင်တာသိရှိတာပေါ့အဒီတဲ့အသိတရားတွေကတော့သူကပါရပူလို့ရှိရင်သိကိုတော့တော့သူရောက်တဲ့ပါရပူဒီသူမလုတ်နိုင်ဘူးဟုတ်အဲလိုဆိုတဲ့အခါကျတော့သူကတော့ပညာတတ်တာနဲ့အဲလိုဖြစ်သွားတယ်ဒါလည်းတော့မကောင်းဘူးလို့ပေါ့နော်သူလိုဓာတော့ပညာတွေလွန်မိုးနေလဲအဲတကယ်ကျတော့ပညာမတတ်တဲ့သူရှိနေတာလို့ပြောမှာပေါ့နော်အဲ့ဒီပညာတွေနဲ့လည်းလောကကြီးသိအောင်ရတယ်မဟုတ်ပါဘူးဟုတ်နော်အဲ့အဲ့ဒီလိုပဲအာနာတွေလည်းဒီတိုင်းပဲအာနာတွေတို့ပညာတွေတို့ဥစ္စာတွေတို့ဟာဒါဘလောက်ပဲတိုးတက်နေပါတယ်လောက်ပဲကျွေးဝနေပါတယ်သူနေနေခုနကတော့တရားတာကံဖြစ်နေတာပျောက်နေကံစနစ်ကပျောက်နေတယ်ဆိုလို့ဖြစ်တယ်ကံစနစ်ပျောက်နေတာတော့အုံညပဲလို့ပြောပါတော့အဲ့ကြောင့်အော်ဒုံညကဘာဆိုတာဟာတရားမဟုတ်ပါဘူးတကယ်တော့ကံစနစ်ပြောင်းနေတဲ့အတွက်အဲကံကိုလူရနေဆိုဒါပြောဆိုရှောင်းတရားကိုမရှောင်းနိုင်ကြဘူး။ထောင်တရားလည်းပဲမထောင်နိုင်ကြဘူး။ဟောရှောင်းတရားမှမသိဘူးလို့ဆိုချင်။ထောင်တရားကိုဆောင်ရှောင်းနိုင်ဘူးပေါ့နော်။အဲထောင်တရားလည်းမသိဘူးလို့ဆိုချင်။ထောင်တရားလည်းမထောင်နိုင်ဘူးပေါ့နော်။တကယ်တော့ထောင်တရားကိုထောင်ခြင်းပေမဲ့ရှောင်းတရားကိုရှောင်းခြင်းပေမဲ့ကို
我小弟啊，我小弟啊，他们第五岁了，小孩。小弟啊，我小弟啊，他们第五岁了，小孩。那时候呢，我小弟大我们小，我小弟大我们小五六岁，我小弟大嘛，小那个或者他读那个就比我大些。我小弟大嘛，小人了呗，就他读那个就比我大些。我读了读了些啊，一读了年轻五好了呀。哦，年轻五了读了些啊，不行。大老些，我这边看什么，读念什么没有？哦，都不要嘛，喏。那个大大那边读念什么？我偏些啊，都不行。姑娘，干么地啊？干么地？都不要嘛，喏。这个路子干么地比的干啦？干么地要地哦？地要地啊，老古地也就是说了跑过去啊，喏。地要地的，说地要地的，但土地的，但主要你不要庙屋之类的，也哈他好大的。我掉个来来，哦，那个，你要地巴比，这住地巴比，住地的住啊，你不知道，啊，我的住了呗，那个伢我给你了钱，我给他来来保养的，哎，路是路钱啊，哦，要么是喏，路的啊，草的啊，我草那我，伢都拿皮包嘛，喏，小的啊，小那嘞，伢都拿皮包嘛，我，过了小的啊，那。如果弟弟家家标准皮，好的啊，我那边弟弟家家都嘛标准皮，弟弟家标准么皮我就出来看见，哎，好的啊，那么丢，小的啊，那么丢啊，反正我们地大的，我们的也把它这样的呀，你都看到了，没丢嘛，哎，这样把它错了，这样把它做了些，那都得你们大家呢，嘿，都看苦家呢，就标了不，喏，就是小的啊，我大了大。大卫们路了呗，哎，巴比罗都在不打马路，巴比罗都在不过马路。没有旁边被他的阿皮阿拉在乎，大家我们在乎，过来了我们在乎。哎，没有啊，哪也旁边有隔离的区的，哪也旁边有批八爷的，哪旁边他的哪有的啊？哪路在那马路里头，哪都修开不了，再没有也修不来马路了。这个没有路标了，好了，给他了呗。但我们地老过去过，我们地老过来喏。这个开阳木打拉打秋拍拍开阳木路标上过不，好不喏？哎，穆斯林来地带，印度来地带，哎呀喏。不如他咯，九度谷九度白露皮打，知道吗？地里九度谷九度白露皮打了，我们地来参加咯。不如白露泥嘛，白露菜嘛，白露肉干嘛过来，我们地老过来喏。เราดูชาวมาเปียฮะดูชาวมาเปียฮะลูกมันดีเราอุลุสุเรศันจะมันดีมามันดีอยู่แล้วลูกมันดีอุลุสุเรศันจะโอ้ตัวเราเล่าดาบโอ้ผู้ชายเล่าดาบโอ้เนาะดูตัวเราเล่าเชียร์เล่าผู้ยาทำเผาเดียร์เลยยาบ้าไปเลยเนาะผมว่าสาเหตุอายุเนี่ยสิแล้วเลือดเชียร์เล่าผู้จะพิสูจน์ได้ว่ากว่าทำมาสาเหตุน่ะถ้าเราสาเหตุมุกพิจารณาของเราอินเดียมีอะไรอ๋อแล้วมีน้ำมาเลยเว้ยไอ้ใจมันคิดถ่ายอ่ะไปหามามีเงินนะไปหาสูงมีเงินมู้จ้าจีอาจ้าราเลยเว้ยไอ้ใจเว้ยน้าไปรู้อาเมียสูงจ้าจีมู้ไปรู้อาเมียจะมาจ้าจีน้าเนี่ยแหละคิดถ่ายหมดละที่อายุงาวาลุสุเรียาเนี่ยดูมาเออกูใจการีอาไปหากูมีใจการีอาไปหาสุราคิดเด็ดขนาดโอ้การีอาเบี้ยวเงินเนาะมาหมางูที่กูยังด้วยตัวที่กูแค่เดียร์ลุเบี้ยวจ้าจีเนาะเออเอามามีวิ่งละตัวชาวมาไปหาลูกสาวลูกว่าผมดีหรอกูใจด่าชูสาวน้อยกูใจด่าเสียสาวน้อยกูไม่เหมือนเขาหรอกบ้างเลยนะเออเขาเด็กเลยนะไอ้รู้ไอ้ลูกมีลูกกูกูได้เชิญเดินไล่ไปกูกูว่าเพี้ยเดี๋ยวไม่เจอหน้าอาจารย์อาจารย์น่าท้อเลยกูกูว่ากูอาจารย์มาบอกเลยเดี๋ยวเลยนะอ๋อกูดีละมันน่าบ่ฮาลูกเดี๋ยวเชิญยายน้อเดี๋ยวอาจารย์อาจารย์น่าท้อลูกที่อยู่เรียนอยู่เราไปเนี่ยแล้วก็อาจารย์อาจารย์น่าท้อเนี่ยผู้พิโรดีบริษัทของเราใครมาต่อก็ที่น่าท้อก็รอดียาถึงรู้อยู่แล้วเนาะมันเลยกู้กว่าเรื่องลูกที่ชาภาษีอยู่เลยเนาะอากูจะภาษีอยู่เลยที่การาลินน่ะไปกับอาจารย์อาจารย์น่าท้อจะไปก็ที่น่าท้อก็รอดียาสักเรื่องจะไปพี่นุ้ยก็พาเบลล่าเลยสิไม่ได้กู้กูเงินกูเนาะกูเทน่ากูรู้กูเวลี่ก็เนาะกูเทนกูเทนรู้ชาไรกูเวลี่โอ้ไม่ชอบเนี่ยหรอกเนาะ
အဲအဲ့လိုတကယ်တော့ဒါတွေဒီကနာတဝက်တင်ဟောခဲ့တာလားဆိုပုတ်ဘူးဗျာညာလေးဒါကတဝက်တင်မဟုတ်ခဲ့တော့နောက်ထပ်တဝက်ကမဟုတ်ဆိုတော့နောက်ထပ်တဝက်ကလည်းမသိဘူးရားထိုင်တာတော့ပြန်ပါဗျာတော့ဟုတ်တယ်အတားအီအတော်နာတော်ကိုဤနာတော်ဘရောတိယာအဲ့လိုကိုဗျာဟောထားခဲ့ဟာဆိုတော့အခုကိုပြီးတော့မှတို့ကလည်းအဲ့လိုလုတ်ချင်တတ်ကြတယ်ဗျာတော့အဲဟိုမျိုးဗျာကနှုတ်တက်တော့မှရတယ်အဲ့တော့အဲ့အဲ့ဒီအနေတိပဲလေးကိုနှုတ်တက်ရတယ်လို့တကယ်ကိုသွားပါသဘောအားဖြင့်သောင်းပုံနေရာလေးပဲနော်အတ္တနာဟိတုတ္တံဒေနာဆိုတာကိုကိုကိုရရင်ကြည့်နေအောင်သွားပါပါနော်အတ္တနာဟိတုတ္တံဒေနာဆိုတော့ဒါတတိယပါတာပါနော်အဲနာထာတကယ်လို့သာကိုကနေအတုတန္တလို့ဆိုတော့တန္တရည်ကြီးတယ်ဆိုတော့ရည်ကြီးတော့မှာတဲ့ဒီပဲကတန္တကိုရည်ကြီးတယ်လို့သာတို့တော့သိတာရည်ကြီးလို့ဆိုတဲ့စကားလုံးရဲ့အဲ့ဒီပဲသိမသိဘူးကြာတော့သိပြီပြင်းပြင်းမသိဘူးဟောကြာတော့ရည်ကြီးဆိုတာကောင်းမွန်တယ်အကြတယ်လိုက်ဖက်တယ်အသရှိရဲ့အဲ့လိုရည်ကြီးပြောတာဟုတ်ရည်ကြီးလို့တို့တို့သိတာများတယ်ပေါ့နော်တကယ်တော့တုန်တူဘယ်လိုမှပြฏิပခမဖြစ်မဲ့အနေအထားမျိုးအထိရောက်တာဟာရည်ကြီးတာပေါ့နော်ဒီသူကဟိုသူနဲ့ရာဖြစ်လိုက်အဲဒီသူနဲ့တိုက်ခိုက်လိုက်ဒါစင်းတော့မရည်ကြီးဘူးပေါ့နော်အဲသူရာဖြစ်တဲ့သူလာတာတော့မှသူကရာမဖြစ်ရအောင်ပဲနေနေထိုင်နေတယ်ဆိုရင်ကြီးတယ်လို့ပြောရမှာပေါ့နော်အဲသူတို့အဲစိတ်ကောင်းစရာနေပြီးတော့အာနာသိမ့်ပြီးတဲ့နောက်ပိုင်းနာအနာတွေပါလေပြတဲ့အခါကျတော့ဒီဟာလူရလည်းပဲအဲသူတို့ကိုသူတို့အကာအကွယ်ကြီးယူပြီးကာလာပေါ့နော်ရပြီးတိုက်ခိုက်တဲ့အခါမှာဒီဟာကြီးကလည်းပဲအဲအဲ့တိုက်ခိုက်တဲ့သူတွေရဲ့အစီသားတွေကိုချုပ်ခဲ့သူဘူးလို့အဲ့လိုက်တဲ့ချုပ်ဖြတ်ပြီးတော့ပေါ့နော်ခါလဲကြောက်တော့အောင်ပေါ့လားအဲရွာတရွာဝင်ပြီးသူရဲ့အဲ့ဒီရွာရဲ့အိမ်ကိုရုပ်ဝင်တော့စိတ်ကိုပြတ်သွားရလောက်မလေးတို့ဒီလိုလုံးလုံးမဖြစ်ဒီအိမ်ခံရတယ်ခံလိမ့်မယ်ဆိုတာမျိုးလိုနေပေါ့လားသူချောက်တာဗျာအဲ့ဒါချောက်တာကိုအကြမ်းတို့ရဲ့ရွှေဘိုးဖိုင်ဖာရဲ့အဖေဟုတ်ကိလို့နေရအဲ့လိုဖြစ်ပါလေဗျာအဲ့ကင်ဦးတလာမို့ထားတယ်ဗျာအဲ့ဒီဖို့ထားတဲ့အဲ့ရိုက်ဖြတ်ပြလိုက်ကြတာလားမသိဘူးအဲ့ဒါကမှမီပြီးကြလားအဲ့လိုလုပ်တဲ့အခါကျတော့သူကလည်းပဲလာပြီးတော့ခင်ဗျဒလန်ဆိုတဲ့သူကလည်းသူ့နောက်ခံအားကိုရှိတာဟုတ်ရဲ့နောက်ခံအားကိုရှိတဲ့အခါကျအဲ့နောက်ခံအားကိုခေါ်လိုက်တဲ့အခါကျတော့လာရောက်ပြီးတော့ရမ်းလိုက်အောင်ကြာရမ်းလိုက်တဲ့အခါကျတော့မဲပြီးကလည်းတို့ပြီလို့ဘာရအောင်လဲဆိုပြီးတော့ရဲစခန်းဖွင့်တော့ပြီးတော့တိုက်ကြခိုက်ကြတာဟုတ်ရဲ့ရဲစခန်းတိုက်တာခိုက်တာဒီလုပ်ပြီးလို့ဆိုတော့လေတော့ကျသူတို့ကလည်းပဲကိုယ်လာတိုက်ခဲ့ပါလို့ပေါ့လားအဲတက်ခဲ့တယ်လေကြာအဲ့ဒီကြေးရွာတဲ့ကဘယ်သူဆိုရဲနဲ့ထင်ရှားတဲ့သူမှာပေါ့ဗျာအဲ့ဒီသူ့အိမ်ကိုလာပြီးခါလာအကိုတခါရေခဲတစ်တာတောင်မှသွားတယ်ကြားရတယ်ကနော်ရေခဲတစ်တာတဲ့ဘာလို့မှာနော်အဲအဲ့လိုမျိုးလို့ပေါ့နော်ဟိုဘီစီတွေလည်းယူသွားအဲဒီဘီစီတွေလည်းယူသွားဒါရွာတိုင်းမှာသူတို့ဝင်ပြီးဆိုရဲသူတို့ကြောက်တော့အောင်ပေါ့နော်သူအဲ့လိုလုပ်တာကြီးတယ်ဗျာအဲ့လိုလုပ်တော့အာဘူကြောင့်ရခဲ့ခူကြီးအဲ့ဒါကတော့ဘယ်လိုလုပ်ထုတ်တယ်အကျိုးမေးရပါတော့ဘယ်လိုလုပ်အောင်မလုပ်ပါအဲ့လိုဆိုသူကတော့ဖန်တန်နေတာပါသူ့ဒီမှာတော့မဖြစ်ပါဘူးသူတို့ရွာကတော့ဖြစ်နေတုံလုံးနေရတာပေါ့သူတို့ရွာလည်းပဲဥပ္ပမြင့်တို့ရွာဗျအဲ့သူတို့ရွာလည်းပဲသူပြောလို့ဆိုတော့ခတ်ခတ်တာနေဟုတ်လားအဲ့လိုဆိုတဲ့အခါကျတော့သူကြောက်ကြည့်ကြတယ်ခြံထဲလူကဘိုးကြောက်ရတယ်ဗျနော်ဘာလို့လဲဆိုတော့ခြံလို့ပြော့နေရင်တော့လေစိတ်ပါမှပြင်မှာပုံဘူးလို့ပြောကြတယ်နော်အဲ့တော့ဘယ်လိုလုပ်အဖုန်းကြီးဆိုရင်ဘယ်လိုလုပ်အကျုပ်ဆိုရင်တော့ဒီလိုလုပ်ပါလို့အမှန်တော့အဖြစ်တစ်ခုကိုကျွန်တော်လည်းသိတာမဟုတ်ပါဘူးအဖြစ်တစ်ခုကိုသိတာမဟုတ်ဘူးဘယ်လိုလဲကိုယ်အရိယာအမြင်လေးနဲ့သင်ကျင်တာပေါ့ဗျာအရိယာအမြင်နဲ့သင်ကျင်တဲ့အခါကျတော့ဒါမှလုပ်ရမှာတုံးပေါ့ဒါမှလုပ်ရမှာတုံးဆိုတော့ဒီလိုပဲစိတ်ကောင်းစီကသူတို့ရဲ့တပ်ဖွဲ့နဲ့ဝင်လာတယ်ဆိုတော့လို့ကိုယ်ရတဲ့ဝင်လာတယ်ဆိုရင်ဒီဘနာဟိုကြောင်းမဟုတ်ကြောလို့ပါရဲ့ဟိုဘနာကြွားလေးတရားအတော်လို့တကားတွေပါလေပဲတော့တွေပါလေခတ်ထားအဲဒါလည်းအဲ့လိုပဲအတွင်းထဲလည်းတဲ့ဒီပါလေချထား
အော်အဲ့ဒီရွာကိုတခါလဲဖောက်ထိုက်နေပြစ်ခတ်ပြီးတာလားအကုန်ချိုးဖြတ်ပြီးတော့ဝဲလာလိုက်တော့လဲဘလို့ထပ်ပြီးရှာတာဆိုတော့ဟောတော့အဲ့လိုဖြစ်တယ်လို့ဆိုတော့ကိုကအဲ့လိုမျိုးလိုကြောက်နေရင်ပိုးပြီးတော့သူတို့ကလည်းချောက်မှာပေါ့နော်အဲ့လိုဆိုတော့ကိုကျော်မြတ်ကဘယ်လိုပြောလဲဆိုတော့တကယ်တော့လို့ကြီးရွာတွေမှာလို့တဲ့ဒီလည်းမချပါနဲ့တော့ဒီလည်းမခတ်ပါနဲ့တကားတွေလည်းမပိတ်ပါနဲ့ပေါ့နော်သူတို့လာကြည့်သူတို့ကအာနာရှိတယ်ပဲဗျဒီတော့တော့ကတော့လည်းပဲချုပ်ဖဲ့ပြီးတော့လာမှာပေါ့နော်တကယ်လို့တန်ခေရီဘာတွေနဲ့စောထားလဲမလို့သူတို့ကလည်းပဲတခါတည်းတွန့်ဖဲ့ပြီးတော့လာလိုက်လို့ရှိရဲ့ပဲနေတာပေါ့သူတို့လက်ထဲမှာဘာပြည့်ပြည့်ရှိတယ်လို့ပြောရမလို့ပဲဗျာနော်ဟောဆိုလုံနိုင်နေမှာတော့ဖြတ်နိုင်တာပေါ့အဲအဲ့လိုဆိုတော့ဝဲလာခဲ့ပဲလုံးလေပေါ့နော်ဟောမလာတော့တခါတည်းတပြုံကြီးထွက်ပြီးတော့ကြာတာပေါ့နော်ထွက်ပြီးတော့ဘလူးဝမရှိဘူးဆိုရင်သူတို့လည်းယူချင်တာနဲ့ယူခဲ့ချင်တာတွေကလုံးပါပဲမဟုတ်လားပြေးပြီဆိုမှတော့ပြေးတဲ့သူကို၆ပါပေါ့သူကလည်းနော်အဲအဲ့လိုမျိုးဆိုတော့ဘယ်လိုလုပ်မလဲတဲ့အမေအာဘုရားမြတ်အားလို့ဒါတကယ်တည်းကတော့လို့ဒါရဲကလူတွေကမကြောက်ကြဘူးလို့လားဘောလို့အကြောက်ကြဘူးလို့ဆိုတာကသူတို့တွေကကိုယ့်ရဲ့တကယ်ရန်သူနေရာမှာရှိနေတဲ့သူတို့ပုံအဲလို့ဆိုတော့လည်းပဲသူကနေပြီးတော့သူတို့ကကိုယ်တိုင်းပြည်ရဲ့အဆောင်ဆိုပြီးတော့အဆောင်ရှောက်ဖို့ရတယ်ကာဝယ်ဖို့ရတယ်ဖွဲ့ထားတယ်ဖြစ်တာပဲပေါ့တော့အဲလို့ဆိုတော့လည်းပဲကိုယ်ကနေပြီးတော့ရဲတင်းတင်းတွေ့ပေါ့လို့တောင်းခံပြီးတော့တယောက်ကနေတောင်းခံလို့တောင်းခံပြီးတွေ့ပြီးတော့တခါလေဝဲလာတယ်ဆိုရင်အာပါကိစ္စရှိလို့လာပါတယ်လေဘယ်လိုကြောင်းများရှိပါတယ်လေလို့ဆိုမျိုးလို့တယ်ကျိုးစုပေါ့အဲ့ခံပေါ့လို့အဲ့လိုကျိုးစုအဲ့ခံပြီးကြလားအဲ့တော့လည်းပြောမှာပေါ့ဒီရွာဘသူဘယ်တော့ကမလောက်ထားတာရှိတယ်အဲ့ဒီသူကိုဖမ်းရင်လေသူတို့ဒီလိုပြောမှာပေါ့တော့အာအဲ့ဒီသူကိုဖမ်းရင်ကိုထူတာပြန်ရှိတယ်ကြပါအမှန်နဲ့ပြပါ့ကျွန်တော်ဒီရပါတောင်းခံရတဲ့သူပါပေါ့အဲ့ဘာမှနဲ့လို့သူကနေပြီးတော့ပြောရမှာပေါ့ပြောရင်လို့အဲဟိုတစ်ဖက်ကလည်းပဲဒါမှမဟုတ်လည်းပဲကျွန်တော်ဖတ်နိုင်အောင်လုပ်ပေးပါမယ်လို့ပါတို့ရေလည်းတောင်းခံပေါ့နော်အဲအဲ့လိုမျိုးလို့အဲပြောရင်လို့မကျေနပ်လို့ရှိရင်ဟိုတစ်ဖက်ကတူတော့တနတ်နဲ့ကိုယ်လည်းချိန်နိုင်တယ်လို့အဲကိုယ်တနတ်နဲ့ချိန်ပြီးတနတ်မောင်းတည်ပြီးကိုယ့်ဘက်စီကိုပြောင်းတဲ့ကြတော့ you know အပြစ်နဲ့ကျွန်တော်ပြင်ကျွန်တော်သေးပါမှာပေါ့အဲ့တော့ကျွန်တော်သေးသွားတဲ့အတွက်လည်းဆရာတို့ဘာမှအကျိုးမရပါဘူးပေါ့နော်အဲကျွန်တော်သေးတဲ့အတွက်လည်းဘာမှမဖြစ်ပါဘူးပေါ့အဲမလို့လည်းပဲအဲကျွန်တော်သေးတာပဲရှိမယ်ကျွန်တော်ရင်သေးမှာမဟုတ်ဘူးပြသေးရမှာပေါ့ဘာလို့လဲဆိုရင်တော့ခုကျွန်တော်ကလည်းဝိုက်ထားတယ်ခင်ဗျားတို့နောက်ကလည်းပဲကျွန်တော်တို့ရွာသားတွေကနေပြီးတော့ရှိနေတာဗျပေါ့သူတို့မှလက်ပဲရှိပြီမဲ့သူတို့ကအများကြီးကလို့လက်တရားပဲခင်ဗျားတို့ကတနတ်ရှိပဲခင်ဗျားတို့တနတ်ကလည်းပဲနည်းနည်းပဲပေါ့အဲ့လို့ဆိုတော့တနတ်ကသုံးပြီမဲ့လက်ကအများကြီးဆိုတဲ့အခါကျတော့လက်တနတ်လည်းမသုံးတော့ဘူးဖြစ်မှာလို့အဲအဲ့လိုဖြစ်ပြီးဒီကရတော့တော့ကြခင်ဗျားတို့လည်းနေကုန်ကြလိမ့်မယ်ဒါသွေးချောင်းစီးသွားတယ်ပฏิပက္ခာကြီးဖြစ်သွားရင်မကောင်းဘူးဗျပေါ့အဲ့လိုဆိုတော့အဲ့လိုမဖြစ်ပါနဲ့ပါညာတယ်ဆိုတော့ကိုကပြည်ပြည်လဲလဲပဲပြောရမယ်လို့ဘာမှန်နေနဲ့လည်းမပြောနဲ့ဘာထန်နေနဲ့လည်းမပြောနဲ့ပေါ့ဗျာဘာကြောက်တာတွေလည်းလည်းမပြောနဲ့အဲအဲ့လိုမျိုးလို့အထူးအရင်ရင်ကောက်ပြီးကြလားမကြောက်ဘူးဆိုပြီးတော့လည်းမလုံးနဲ့ပေါ့ဗျာတော့တကယ်ပြောပြောပြောလူသားစကားပဲပြောလို့လူသားစကားပဲပြောရင်သူတို့လည်းပဲလူသားတော့လူသားပဲလူသားဖြစ်ပေမဲ့သူတို့ကိုတနတ်ဒီပါတီနဲ့တက်ခင်ပေးထားလိုက်တဲ့အခါကျတော့တရေလိုဘလူးလိုတော့သူကဖြစ်နေတာပေါ့လို့ဖြစ်နေပဲအဲ့ဒီဖြစ်နေတဲ့အဲ့ဒီတရေလိုဘလူးလိုကိုလူသားစကားပြောလိုက်သူတို့လည်းလူသားစိတ်ဝင်လာရမှာပေါ့လို့လူသားလိုအမှန်တရားကိုပြောလို့ရှိရင်စကားကိုမကြော်နိုင်ပါဘူးလို့ဟုတ်တော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်သူလည်းအေးတယ်ဆိုတော့သူတို့အေးသက်တာပြန်သွားမှာပါအဲ့ကျော်အဲ့လိုပြောရတယ်သူလားတော့အဲ့လိုမျိုးလိုကြောက်ကြရည်နဲ့၆တာတို့ပါတို့ပါရတယ်သူတို့တိတ်ကြောက်နေကြဘူးလေမဟုတ်ဘူးပေါ့နော်အဲအဲ့လိုမျိုးပေါ့နော်အဆူလူတာတော့ဖြင့်ဒီသုံးကြကဘာကြီးဖြစ်လာဖို့ကြောင်းနေတဲ့စပီတို့လည်းပြောလာရတယ်ဒီရောက်လာတာဗျာနော်အဆူလူတာတော့ဖြင့်အဲ့လိုမျိုးလိုဖြစ်လာပြီးဖြင့်မပြေလည်တာတွေကတော့အများကြီးပဲဗျာနော်တယောက်ကမပြေမလည်နဲ့လာလိုက်လို့ရှိရင်ကိုယ်ကမပြေမလည်လို့ရင်တော့အဲ့မပြေလည်ရက်သွား
ပိုးပြီးမပြေလဲတဲ့ဟာတွေကစတိုးစတိုးတွေလည်းတိုးတိုးလာမှာလားနော်အဲ့ဒါလိုမျိုးပဲနဲ့ तू ကဘလောက်မပြေလဲနေတောင်မှလဲကိုကတရားနေတယ်ပေါ့ဗျာအဲ့တရားလည်းပဲမောမောပါမှာစကားနဲ့မပြောဘူးတကယ်ကိုတရားတဲ့စကားနဲ့ပဲပြောပြီးသလားအဲ့လိုပြောလိုက်လို့ရှိရဲ့တော်တော်မတရားကျင်တဲ့သူတော်ကမတရားလုပ်လို့မရဖြစ်ပြီးသလားဟောတရားလာမယ်ပေါ့ဗျာအဲ့လိုမျိုးလို့လူကဖြစ်ရမှာပေါ့တော့လူကဖြစ်ရမှာကိုခုကတော့အဲ့ဒီစနစ်ကမရှိဘူးအဲ့မရှိနေတာဘာဖြစ်လို့လဲဆိုတော့တရားဆိုတာကိုကမလို့မသိဘူးမတရားဆိုတာလည်းဘာလို့မသိဘူးယုတ်တို့တိထားတဲ့အုံတော်တွေယုတ်တို့အုံတော်တွေရောက်နေတာကတရားဆိုတာကကောင်းမှုတွေမတရားဆိုတာတွေကမကောင်းမှုတွေအဲ့ရတွေကအဲ့ဒီတရားတဲ့အတွက်ကနောက်ဘဝမှာကောင်းကျိုးတွေရမှာမတရားတဲ့အတွက်နောက်ဘဝကြမှာမကောင်းကျိုးတွေရမှာအေးရကလည်းပြောတယ်မူစလေလည်းပြောတယ်အေဒူကလည်းပြောတယ်ပြုတ်တို့ဘုရားဘာသာလည်းပြောတယ်ဆင်းတော့ဘယ်လိုကံပြောက်ပြုတ်တို့ရဲ့ပြပြလဲလဲလူချင်းလူရဲ့ပြပြလဲလဲချိတ်ဆက်တတ်တဲ့အချိန်ဆက်ကမရှိတော့ဘူးအဲကံကိုပြုတ်တို့ကနေပြီးတော့မတရားတဲ့ကံတွေဟာချိတ်ဆက်ကိုပြတ်စေတယ်ဟာဒီတရားတဲ့ကံတွေကမှတရားတဲ့ကံတွေဟာချိတ်ဆက်ကိုမိစေတဲ့ကံတွေဟုတ်ကဲ့တော့ဟောအဲ့လိုဆိုတဲ့ကံကြောင့်အဲ့ဒီကံကိုကုသတော်အတိတ်ကလုံးခဲ့လို့တို့ဒီမှာဖြစ်နေတာတို့ဖြစ်နေတဲ့ဟာတွေရဲ့လက်တွေဟာအတိတ်မှာပဲရှိတယ်လို့လုံးလိုက်တော့ဩဒီလုံးရဖြစ်တဲ့ခါနေအကုန်ပြောက်ဘာမှမမြင်တော့ဘူးဗျာနော်ဘုရားတော်ပြောတယ်ဗျာယောဝုဒ္ဒတံဒီဝေအပ္ပတဥရိယဖေယဖြစ်ပြမမြင်မဲနဲ့ဖြစ်အသက်တရားလောက်နှစ်တရားလောက်နေရလဲပဲအကျိုးမများဘူးလို့ဆိုတာမျိုးပေါ့ဗျာအပြည့်အပြည့်ကိုမြင်ပြီးတကလားတဲလောက်နေလိုက်ရလို့ရှင်တော့မှအဲ့ဒါပို့ပြီးတော့မြင်မြတ်တယ်လို့သာမျိုးလို့တော့ပြဟုတ်ခဲ့ကြဗျာဟုတ်ခဲ့ပြီမလို့လည်းပဲအပြည့်အပြည့်ဆိုတာကိုမကြည့်ဘူးဗျာအပြည့်အပြည့်ကဘာရဲ့အပြည့်အပြည့်တုံးတော့ပြောအောင်ပေါ့နော်အပြည့်အပြည့်ကလည်းမျိုးစုံရှိနေတာပဲအသစ်ပင်ဆိုင်ထားတဲ့ဒီသစ်ပင်ပိုးရကိုက်တယ်ဆိုရင်ဒါဟောသစ်ပင်ပြတ်သွားပြီဘယ်လိုပေါ့ဗျာနော်အာဒီသစ်ပင်မျောတာတဲ့ဒီလိုအပြင်ထောင်းနဲ့ကိုထားပြီးလာတဲ့ဆိုတော့ဖြစ်တယ်ပေါ့နော်ဒီလိုတွေဖြစ်တာပြက်တာအတိတာပဲဟုတ်တော့အဒီဝါကြီးဘာတခါမတော်ဆာမိပေါ်ဆာလိုက်တာနဲ့မိလောင်နေဆိုတော့ပြက်တယ်ပေါ့နော်အဲအိဒီယာရီဖောက်ကြတယ်ဆိုဖြစ်တယ်ပေါ့ဖြစ်တာပြက်တာတွေကဘယ်ဟာဖြစ်ပဲဖြစ်တာပြက်တာတွေရှိတာပဲရှိပေမဲ့ဘုရားပြောခဲ့တဲ့အဲအဖြစ်အပျက်ခံရတဲ့ဟာကံကိုပြောတာအရိယသစ္စာကိုပြောတာပဲဗျာနော်အရိယသစ္စာကကံနေပဲမဟုတ်လားအရိယသစ္စာရဲ့အကြောင်းတစ်ခုဟာကံနေပဲကံကောင်းတဲ့ကံဆိုးတွေပြောတာပဲအဲ့ဒါဆိုအဲ့ဒီကံဆိုးတွေရဲ့အပြတ်တွေဟုတ်ပြီနော်အဲ့အဲ့ဒါတွေကိုကျွတ်ကညီညာပါပေါ့နော်အဲ့ဒါကိုကံကိုမြင်ရမှာလို့ကံရဲ့အဖြစ်အပျက်ကိုမြင်လို့ရှိရဲ့တရက်မြင်တော့မှမမြင်မဲနဲ့အနှစ်တရာလောက်နေရတာတည်းမြတ်တယ်လို့ပြောတဲ့ဟာကိုနားမလည်ဘူးပြန်တော့ဘယ်လိုကနားမလည်ဘူးလို့ဆိုတော့ဘုရားတရားကိုနားမလည်ကြဘူးပြန်တော့သူတို့ရဲ့ဘုရားဘာသာတွေကဘာဖြစ်လို့နားမလည်တာလဲဆိုတော့ဒါလည်းဒီဒီတမသောကဒုက္ခလို့ပြန်တော့ဒီဒီတမသောကကသူကိုးကွယ်တဲ့ခိုင်းလေးကအယူဆကိုသူကြိုက်တာကိုဘာလို့ကြိုက်တာလဲဆိုတော့သူကိုးကွယ်တဲ့ခိုင်းကအယူဆကအနတ္တကိုပြောပြီအနတ္တကိုပရောဋ္ဌိအတိပ္ပယ်ခေါ်လိုက်တယ်လို့ပြောတော့ပရမတ်တွေနဲ့ခေါ်လိုက်တာပရမတ်တွေနဲ့ခေါ်လိုက်တော့လူသူအားကိုကိုမရှိတော့ဘူးလို့ဆိုတဲ့အကြာအတ္တကိုမရှိတော့ဘူးအတ္တဖြစ်ပြီပေါ့ဗျာဟုတ်ပါဘူးအဲ့ဒါကြီးကိုဒါလည်းသူကနေပြီးတော့အရှင်မင်းရင်ဖြစ်နေသာသနာတော်ကိုဆောက်ချောက်ပဲသာသနာဆောက်မင်းဟာဟောသူကအဲ့လိုလုပ်ပြီးတော့အုပ်ချုပ်တော့သူဟာကြနေတာပေါ့ဗျာသူ့ကိုသဘုံထားမဲ့လူလို့ပါတော့ပုံကံမဲ့လူတော့မရှိတော့ဘူးလေအဲ့မရှိတော့ဘူးဆိုတော့နောက်ရှင်မင်းနေနောက်ရှင်မင်းနေကြတော့လေဒီတိတိတပါတော့ကရဲ့ကိုင်းဆိုင်ကိုကြိုက်ကြတာပေါ့နော်အဲအဲ့ဒီဘုန်းကြီးတွေကလည်းပဲအဲ့ဒီတိတိတပါတော့ကရဲ့အင်အားနဲ့သင်္ခါရဏတင်ပေးခဲ့တဲ့သာသနာထဲမှာအပြီးမှာတွင်ပေးခဲ့တဲ့ဟာတွေကိုရယူထားတဲ့ဘုန်းကြီးတွေဖြစ်နေတဲ့ခါကျအဲ့ဒီဘုန်းကြီးတွေကလည်းပဲအဲသူတို့ဘုန်းကြီးတွေရှိတဲ့အတိုင်းပြေကိုအုပ်ချုပ်တဲ့ရှင်မင်းဆိုရင်လည်းပဲအဲ့လိုပဲတခါတည်းသာသနာကိုထောက်လျှောက်ပေးပါဆိုတာမျိုးလို့လို့ပြောချင်တတ်ကြတာဗျာနော်တမန်ပါဗျာသူတို့ကဘာပြမှာအရှင်သန္တကပြီးဝတ်တာဆိုတဲ့ဘုန်းကြီးတော်ရှိတယ်ဗျာဆရာတော်ကြီးတမ
အတော့ကိုလည်းသာရေးတွေလည်းကောင်းတယ်ဗျာခိတ္တဒီသာတော်ရဲ့လူရုပသာပေတွေဘာသာရေးကိုလူရုပသာပေတွေဆိုအရေးနိုင်ဆုံးပစ္စည်းလို့တော့ပြောရအရေးနိုင်ဆုံးပုဂ္ဂိုလ်လို့တော့ပြောရသူကနေပြီးတော့သာဝကလေးတက်ကိုရေးသွားတယ်ဗျာရေးသွားတယ်မှာဘာထည့်လိုက်တော့ဆိုတဲ့အကြောင်းတော့အဲသာသနာတကားကဲမှာဟောသူကအဲ့လိုရေးတယ်ဗျာအဲဘုရားနေဝေကလည်းသူ့စီကိုကတ်နေတယ်ဗျာအဲ့ဒီချိန်တော့ပေါ့ဗျာနော်အဲသူ့စီကတ်နေပြီလို့ဆိုတဲ့အကြောင်းဘုရားနေဝေကလည်းပဲသူကသာသနာရဲ့ဝိနည်းဖြာတွေလည်းဖြတ်ထားတာအဲတိုက်ပြည့်ရဲ့အခြေခံဥပဒေတွေလည်းဖြတ်ထားတာတက္ကသိုလ်တွေအဲပါဠိတက္ကသိုလ်တွေရောဒီလူပုတ္တတက္ကသိုလ်တွေရောတက္ကသိုလ်တွေရဲ့ဥပဒေတွေလည်းသူဖြတ်ထားတာပေါ့ဗျာနော်သုံးလုံးဖြတ်ထားတဲ့အခါကျတော့အဲဒီသာနာတဲ့ဘုရားဘောသာသနာတော်ရဲ့ဥပဒေဖြစ်တဲ့ဝိနည်းဖြာတွေပေါ့ဗျာအဲတရားယုံကြည်ပေါ့ဗျာအဲအဲ့ဒါတွေလည်းပဲဖြတ်ထားတာဆိုတဲ့အခါကျအဲသာသနာတော်လည်းဖြူပြဲပုံတရာမျိုးလို့ဖြစ်လာနေတာဟုတ်လားဖြစ်လာနေတော့နောက်ဆုံးပြီးတော့ကျတော့ရှင်းတယ်ကပြီးတော့ဒါအဲ့ဒီတကားကိုပြောလာတယ်ပေါ့ဗျာသာသနာတကားကဲမှာဆိုတော့ဟုတ်လားအဲ့တော့သူတို့ဘုန်းကြီးတွေကတကယ်ကိုကိုတကားကိုပဲသူတို့ကနေပြီးတော့လူလားတော့လာပဲဗျာတကယ်တိုက်တာဘယ်သူလုပ်ခဲ့တာလဲဒီဒီကဘာတော့ကလုပ်ခဲ့တာဗျာနော်သူကနေပြီးတော့စောင်းလျှောက်တယ်စောင်းလျှောက်တယ်နဲ့ဆိုပြီးကလာအဲ့ဒီသာသနာရဲ့နေတဲ့ဘုန်းကြီးတွေဟာဘလောက်ပညာရှိရှိဟုတ်ကဲ့နော်ဘလောက်ပညာရှိရှိတစ်စက်ကလေးမှမလုံနိုင်သူ့ငိုရှိနေတဲ့ဟာတစ်စက်ကလေးမှလှုပ်ခွင့်မရဘူးလှုပ်ခွင့်မရတော့ဒီအဘိဓမ္မာရဲ့ငါမရှိဘူးအနတ္တဖြစ်တယ်ယုတ်တိနံနေဟာအနတ္တပဲလို့ဆိုတဲ့ဟာကနေပြီးတော့တစ်စက်ကလေးမှတွန်းနှံရင်းဆံပြလိုက်လို့မရဘူးအဲ့လိုမရတော့นี่ก็บะหลอกจีบ้าตองชื่อตัวคือ2000เนี่ย300ลောက်ชื่อป่ะแกไอ้ไดแมหนีลาเกราครับไอ้တော့ด่าบ้าจ่องเลยบ้าจ่องดีโลผิดตาตรงนี้ทุกข์ก็ซ้อไว้มาပြောเลยพี่อ่ะพุ่งนี้ดิดีพญานี่ฮ้อเกเรดีคุณน่ะပြောเกเรบริงเล่บ่ตาชื่อปิ่ลุบุฤจองปุบเวกตะပုပ်ပြီးရှေးဘဝတွေကရှေးခါကာလကတ္တပြုလုပ်ခဲ့တဲ့ဟာတွေရဲ့ဒါဟေတုအကြောင်းနေကြောင့်မလို့ဒီမှာသိုးသိုးတွေဖြစ်နေတာတို့ဒီမှာကောင်းကောင်းတွေဖြစ်နေတာတို့ကိုခံယူရနေပြီးတော့တစ်ချက်ကလေးမှမတွေ့ခဲ့နိုင်ဘူး။အဲပုပ်ပြီးကတ္တဟေတုကဆိုတဲ့ဟာကြီးဖြစ်သွားပြီဆိုရင်တော့ဒါကမ္မဝါဒမဟုတ်တော့ဘူး။မှန်ပါဗျာ။အဲတကယ်တမ်းကမ္မဝါဒပြတ်ပြီကမ္မဝါဒပြောက်ပြီတန်စရာကိုမသိတော့ဘူးပေါ့ဗျာနော်။အဲ့ဒီလိုပုပ်ဝေကတာဟေတုကဝါဒကိုအဲဘာဖြစ်လို့ပုပ်ဝေကတာဟေတုကဝါဒကိုရှေ့ပညာရှိတွေကဘာဖြစ်လို့မဖယ်တာတော့ဘုန်းကြီးကြပါအခုကြမှာဘုန်းကြီးကလည်းဘာမှဟုတ်တာမဟုတ်ဘူးဘယ်တစ်ပါးတခါတည်းမှလည်းဘာပြောတော့မှရှိတာလည်းမဟုတ်ဘူးပေါ့နော်ဘုန်းကြီးကတော့လုံနိုင်ပြီကလားတိတဲ့ကြီးမြတ်တဲ့ဘုန်းကြီးတွေမလုံနိုင်တာဘာဖြစ်လို့လဲဩကျုပ်ကဒါအကြောင်းပြတာရနော်ဒါကြကြီးမြတ်တယ်ဘလောက်ကြီးမြတ်တယ်ဘလောက်ပညာတွေတတ်တယ်ဆိုတော့စာပေတွေအများကြီးတတ်တယ်လို့ဆိုတော့အဲဘုန်းကြီးတွေမလုံနိုင်ဘူးနော်ဘာလို့မလုံနိုင်တာတော့လို့ဆိုလိုက်တာကြာခုနဘေးကနေပြီးစောင့်ရှောက်ထားတာဘူးဗျာစောင့်ရှောက်ထားတာရှိပြီးသားဟာနေတော့မတွေ့ခဲနဲ့နော်အဲ့လိုစောင့်ရှောက်တာကြာနော်အဲ့လိုမတွေ့ခဲရဘူးလို့ဆိုရင်တော့ဘာမှမဒီအာနာကိုလွန်ဆောင်ဖို့သူစားတော့ဘယ်လွယ်မှာတော့မဟုတ်တော့အနာလိုဆိုင်လည်းသူမြန်မြန်ဒီသွားမှာပဲကတော့တို့တို့ဒီအဲဘဝပြည့်ရှင်ပြည့်ကြီးတယောက်လက်ထက်ကပါပဲအဲတကယ်သူတို့ကိုးကောင်ခေရဲ့ပထမဆုံးဥပဒေရာကိုးကွယ်ခဲ့တဲ့ဘုန်းကြီးတော့သူကအတင်တိုင်းကလို့ပြောတယ်ဒီခါတဲ့အယုံတိုင်းနေရာထလာတဲ့ခါကျတော့အယုံတိုင်းတင်ခဲ့ပြဿနာတက်ပြီဟာလားသူကအဲ့တော့ရှင်ပြေ30 40လောက်ပြောင်းနေချင်တယ်လားအဲအဲ့ဒီနေမှာအဲ့ဒီရှင်ပြေမဟုတ်သူမကြိုက်ဘူးဟောလောရန်ဒီအဲ့ဒီဘုန်းကြီးအဲ့ဒီရှင်ပြေကအဲ့ဒီဘုန်းကြီးကိုမကြိုက်ဘူးဟောဆိုသူ့အားမပေးဘူးလေအဲ့ဒါဘယ်သူလို့ဆိုတော့မင်းကပြာကြီးတည်တဲ့ဖြစ်နေပေါ့နော်အဲအားမပေးတော့တခါမကြိုက်ဘူးမကြိုက်တဲ့အခါကျတော့အဲ့ဒီဘုန်းကြီးနဲ့အယုံတင်ပြက္ခတာဖြစ်တဲ့အခါအဲ့ဒီဘုန်းကြီးကအတင်ကိုင်းအဲအဲ့ဒီအတင်ငန်းဖြစ်တဲ့ဘုန်းကြီးသာသနာပိုင်တော့သာသနာမင်းတစ်ချက်ပိုင်တာတော့မဟုတ်ဘူးနှစ်ချက်ပိုင်တော့မင်းကနေပြီးတော့အဲ့ဒီဘုန်းကြီးကိုဘယ်လိုလုပ်လိုက်လဲဆိုရင်တော့တခါလေကြီးတစ်စည်းရဲ့ဥပ္ပမတင်အဲ့ဟိုအုတ်ထောင်းကြီးနဲ့ကြက်ကြက်အုတ်ထောင်းကြီးလို့အုတ်ထောင်းကြီးနဲ့အုပ်ပြီးတော့ခါတဲ့အ
ไอ้ลีเนี่ยออบิโอส่งตาตุลราတော့ကျုပ်တို့ဒီမှာကြောင်လေးတွေကိုဒါကငါ့ကိုဖမ်းဖို့လာမျိုးသူပေါ့ဗျာအဲ့ဘုန်းကြီးကိုတခါတဲ့သူ့ရဲ့နေပယ်ပိုင်နဲ့ကနေပြီးတော့အကုန်လုံးတခါတဲ့တွားပြီးတော့ထုတ်ပြကြခွာဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာလက်မှာကိုမြင်းညာတို့ဘာလို့နေမှာပေါ့ဗျာစိတ်ကနေလေဆိုတော့လည်းဆက်နေသွားတာပါမဟုတ်တာဆိုတော့မမြန်ဘူးလေအဲ့တော့ဟိုညရဲ့ဒီညရဲ့ဖြစ်ပါပေါ့ခါတဲ့ခါတဲ့အဲ့သူတွေကနေပြီးတော့မေးကြရတာတဲ့ဗျာဒီမင်းလူလေနေရာပေါ့ဗျာအဲဒီဥထောင်းကြီးနဲ့ဥထာရာဘာကောင်းကြီးလဲလို့ထွက်မျိုးပေါ့ဗျာအဲ့ဒါလည်းကျုပ်ကလည်းဆန်ညာကတော့မရတော့ဘူးဗျာဆန်ညာထိုးထိုးတော့မေးကြရတယ်စတန်းကြကောင်းလိုက်တာဗျာနော်ဒီရေဆိုတဲ့သူကတော့ကြောက်ကြကောင်းတယ်ဗျာနော်သူနဲ့တော့နည်းနည်းလေးမှတော့မထိပါလိုက်နဲ့နော်အာနာကိုထိပါရင်တော့တကယ်ကိုဒီသာသနာရဲ့သိခေါ်အပ်သူတွေပဲထုတ်ကြသွားတာပဲလို့သူပြောပါဗျာအဲ့လို့ဆိုရှေးကဘုန်းကြီးတွေဘယ်စိတ်လှုပ်ဝင်ပါလဲပေါ့နော်အဲအဲ့ရှိခါကလွတ်သွားပြီဆိုတော့ဘုန်းကြီးကတော့တုတ်ဖို့တော့ကောင်းတာပေါ့နော်ဟုတ်ပါလေဒီကြတော်တို့တော်ရှိခါကလွတ်သွားပြီဟုတ်ပါဘူးဟုတ်တယ်အင်္ဂလိပ်ဖြစ်ရောက်လာပြီနော်အင်္ဂလိပ်ဖြစ်ရောက်လာပြီဆိုတော့ဒါကြီးလည်းဆိုလဲရှိခါကတပိုက်တစအတူပြီးလာခဲ့ရတယ်ဆိုတော့လဲအကျောက်ကတော့ပြေးမတော့မဟုတ်ဘူးညနော်အဲလို့ဆိုတော့သူလဲဘာမှမထူဘာမှမလှန်ရဲဘူးသူဆိုသိသိတာပေါ့ဒီတုတ်တာပေါ့ဗျာနော်အဲသိသိတာဗောပုဝေကတဟိတုကဝါဒလို့ဆိုတာဟာဘုရားဝါဒမဟုတ်ဘူးဟောသူသိတယ်ဗျာဘုရားဝါဒမဟုတ်ဘူးဆိုရင်ဘုရားဝါဒကာမဝါဒပဲဗျာနော်အဲကံကိုထိပါစေတယ်ကံနဲ့မဆိုင်ကံကိုပြပြစေတယ်လို့ဆိုတာဟောကံကိုပြပြစေတဲ့ဝါဒပဲဗောအဲရှိရလုတ်ခဲလို့ဖြစ်တာလို့ဆိုတဲ့ဟာတွေဗောဗျာနော်ကဲဒါကြီးသိရှည်သွားလို့မကဘူးဒီလိုနဲ့တဏှာကြီးကလည်းကုန်ပြောင်းအောင်တော့ပါနော်ယောက်ကလည်းပြောကောင်းကောင်းနဲ့ပြောစရာရှိတာပြောနေတာဟိုရောက်ဒီရောက်နေတကယ်နှစ်2300ဒီရောက်ဝေရောက်ရဖြစ်ကုန်နေလားနော်အဲဒါလည်းခင်ဗျားတို့လည်းပဲတကယ်ကြလည်းပဲသုတဖြစ်နေသိဖို့ကောင်းတဲ့အရာပါဗျာနော်အဲဒါကြောင့်မလို့ဒါကြီးရှိနေလို့လည်းပဲအာရရှိတာဟာဒါကြီးလည်းဘာမှဟုတ်တာမပေါ့ဘူးနဲ့လူရင်းကိုရောက်ချင်လိုက်တာဆိုလူရင်းကလည်းပဲလူရင်းရောက်ဖို့သာလည်းပဲတကယ်ကြတော့ဒီလိုအကြောင်းချက်တွေပြည့်စုံပါလေလူရင်းရောက်တာပါဗျာနော်အဲ့တော့ဒီအကြောင်းချက်တွေပြည့်စုံအောင်လဲပြောနေတာဖြစ်တဲ့အတွက်ပါပဲနော်ခုနကသုံးပေါင်းခေရောက်လူရောက်ဟုတ်တော့နော်အဲဘယင်းနေရာချုံချာကောင်းနေဗျဘယင်းနေစရာနေပြီးတော့လာခဲ့ရတဲ့ကျုပ်တို့ခုလူတွေမှာလည်းပဲအဲ့ဒီစိတ်ဓာတ်ကမကုန်သေးဘူးပေါ့ဗျာနော်ဘုန်းကြီးတွေဆိုရင်အထူးအပြည့်မကုန်ဘူးဗျာနော်အဲ့လိုဖြစ်တဲ့အတွက်ဟောဗျာအခုကျုပ်တို့ဥနေဝဲကနေပြီးတော့ဘာသာလာဖွဲ့ပြီးတဲ့နောက်ပိုင်းကျတော့အဲဒီခုနှစ်ရောက်တော့ပေါ့ဗျာ84ခုနှစ်မှာဘာသာလာခြေကဦးတွေခွဲတာဟုတ်ဗျာအဲ80ခုနှစ်ရောက်တဲ့အခါကျတော့အဲဥသိမ့်ွယ်ပေါ့ဥသိမ့်ွယ်သာသနာရေးဝန်ကြီးဥသိမ့်ွယ်ကနေပြီးတော့တခါလဲဘုန်းကြီးတွေကိုလိုက်ခေါ်အဲမင်းကတီဗီတကဆိုတာပထမဆုံးအစည်းအဝေးတော့ဟာလိုက်ဘာဖြစ်လို့မလိုက်တာဆိုလို့သူ့မေးတဲ့အခါကျတော့အာမန္တလေးမြို့ကြီးကိုလွန်ပြီးတကလားသူသွားလို့ပဲဖြစ်မှာတော့ပေါ့မန္တလေးမြို့တန်ကားတွေကမှမကြိုက်တာဆိုတော့သူလိုက်လို့မဖြစ်ပါဘူးဘောဇလိုနဲ့သူညှင်းဆောင်လိုက်တာကြာအဲပထမသာတော့မော်ဘီဘက်မှာကြီးဝေးတာဗျာမော်ဘီစိုက်ပျိုးရေးချာသွားပါလားမသိဘူးအဲ့မှာကြီးဝေးတာပြတ်သွားတယ်ဗျာအဲ့ဒါလည်းပဲအလေတော်ရဆရာတော်ကိုချာတော်လည်းမသိပါဘူးအဲ့ဒီဆရာတော်ကနေပြီးတော့သူကလည်းပဲဒီအညံ့မညံ့သဘောတရားတို့ပါတော့ကိုမကြိုက်တာလေဟုတ်ကြရနေပြီးတော့တခါတည်းသူကပြောလိုက်တာလေးပေါ့ပါပြီးတော့တန့်ပြတ်သွားပြီးဝေးကိုလေဥဇေနကတော့သူတို့ကအဲထိတ်တန်းရောက်ခွေရပေါ့သူနေဝဲနေပြတ်တင်တာပေါ့နော်ဖြစ်ပုဂ္ဂိုလ်အလေလိုက်ချာတော့ကြီးတော့သူကတခါတည်းအဥနေဝဲနေပြတ်တော့အလုံးလိုက်တာအဲ့ဒီဒီဝေးကြီးပြတ်သွားတော့ဗျဘလို့လားတော့ဖြင့်အဲ့ဒီဒီဝေးတိပိဒကကိုတက်ဘူးဗျဟုတ်တော့ဟောခုကြတော့တိပိဒကကိုတက်ဖို့အတွက်ဖိတ်မနေဘူးအဲ့ဒီတော့အာဒီပိတကပဋိပိတကမဟုတ်ပါဘူးဘုရားတပါးပါတက်ခွေရဖိတ်တဲ့အခါမှာဒီလိုရှိရဲ့အရေးပိုင်နေလို့ပါဒီလိုပါကိုယ်တိုင်သွားပင်ရတာလေအဲကိုယ်တိုင်သွားပင်တဲ့အခါမှာမိသားနဲ့ပင်တယ်ဆိုလို့ရှိရဲ့ပင်ရတဲ့အရေးပိုင်ကနေပြီးတော့ပြောတာကိုပြောတစ်ချက်ကြားရတာပေါ့နော်ဟိုလေဒီမိသားပေါ်မှာထက်တန်းတွဲပေါ်မှာအိမ်သာတက်တဲ့အခါမှာရေရှိရမှာမဟုတ်လားပြန်ပါဘူးအဲဟိုလေမိသားပေါ်မှာဆိုတော့ဟုတ်တော့အဲပြောလို့စင်တော့ရင်းနဲ့လည်းပဲတက်ကူနဲ့လည်းသုံးရမှာပေါ့နော်
အော်အဲ့ဒီဇက်ကူနဲ့လည်းဘုန်းကြီးကသုံးတတ်မှာမဟုတ်ဘူးရေလည်းပဲသေးတတ်မှာမဟုတ်ဘူးပေါ့ကနုဒံကိုသေးသေးချာလှုပ်ပြီးတော့ကျွန်တော်သွားသိမ့်ပေါ့ကနုဒံကိုလှုပ်လှုပ်ပြီးတော့သွားရတယ်အဲ့ဒီခုနရေးပိုင်လို့ဆိုရသူရနော်အဲအဲ့လိုဆိုတော့ခါကြတကယ်ကိုသူလည်းပဲချက်ချက်နနအလူလိုက်အကြိုက်ချောင်ပြီးတော့ကိုဒါခေါ်တာပဲဗျာနော်အဲ့ဒါခေါ်တာတော့မှလည်းအပြတ်သွားတယ်ပေါ့ဗျာနော်အပြတ်သွားလိုက်ခုဒါဖိုးကြီးတွေအဲ့လိုအတော်ကိုတော့မကြကြဘူးအဲ့ဒါကိုသိတဲ့ခါကျဥသိင်တွေကသာလေးအောက်ပြီးနေတာပေါ့ဗျာအောက်ပြီးနေပြီးတဲ့ခါကျသူတို့ဟာသူတို့တခါတဲ့အသိချင်းတွေဆွဲပေါ့ဆွဲပြီးတကလားတခါတဲ့အဲဝေဖန်တီဗီတကဆိုတီဗီတကဟိုဘာကိရလို့လည်းမဟုတ်ဘူးတီဗီကတခါပြန်သွားကြောင်ကဘာကြီးပေါ့နောက်တခါသခိုင်းကဘာလဲအဲတော့ဘလူးဘလူးကြောင်တော့ကြောင်ဆိုလားတော့တောင်တောင်ဘလူးကြောင်ဆိုလားဗျာအဲအဲ့ကြောင်ဆရာတော်ကလည်းအဲ့ဒီကိန်းမှာဒီမှာအဲ့ပုံကိုလည်းပြင်သွားပါသွားတာပဲ35ပါပေါ့ဗျာအဲဟိုဟိုဒီဒီကတခါတည်းသူတို့လိုချင်တဲ့ဘုံကြီး35ပါကိုပြင်ပြီးတော့မှာအကြီးကဦးတွေဆွဲခိုင်းတာသူတို့ကတော့ဆွဲပြီးသားပေါ့ဗျာပြောစင်တော့သူတို့ရဲ့ပါခေါ်ပါလေဒီတိုင်းမူလို့ဆိုတဲ့သူတွေကတော့ဒါဘူရခိုင်တာနေပေါ့အဲ့ဒါတွေကိုအတီးပြူခိုင်းတာပါပဲအတီးပြူခိုင်းတော့ဒါတို့ရနေပြီးတော့အဲအဲ့လိုမျိုးလိုဆက်မယ်ဆိုတော့တို့ကစာထုတ်တယ်ခြေအုပ်တွေဆက်မယ်ပေါ့ဒါငါ့ခြေအုပ်တွေဆက်မယ်ငါ့ခြေအုပ်တွေဆက်တဲ့အခါမှာအကြံဉာဏ်ပေးကြပါအဲ့ဒီအကြံဉာဏ်မလိုက်နာနိုင်ရင်လည်းပဲမှတ်တမ်းတင်ထားပါမယ်ဒီလိုအကြံဉာဏ်ပေးတယ်လို့ဟောအဲ့လိုဆိုတော့လည်းပဲအကျုပ်ကတွေ့တယ်ကြာဟာဒီတန်ခါဆိုရချင်ဆဲတယ်ကျုပ်ဆိုတာလည်းပဲတမားတဲ့နေတာပဲရွှေပြင်းတောင်းပါပေါ့နော်တမားတဲ့နေတဲ့သူကနေပြီးတော့ကျုပ်တိလေးနေတာဘယ်နဲ့လောက်နော်မှန်ပါအဲ့တော့ကျုပ်ကလည်းပဲတခါတယ်အင်းသူတို့ကကံဝက်စာအကျဉ်းချပေးတာကြီးရေးပါသူကျုပ်ကလည်းရေးတာပဲဗျာမှန်ပါတန်ခါဟာလို့အခွဲစီးပဲလို့ဘုန်းကြီးအခွဲစီးကိုသာကဆိုတာလို့ပြောမစောဘုန်းကြီးဖွဲ့ကြီးဆိုတာဘုန်းကြီးပါတီပါပဲဟုတ်နော်ပါတီတစ်ခုတည်းမှာနောက်ထပ်ပါတီမဖွဲ့ရဘူးဟုတ်နော်ပါတီတစ်ခုကိုပါတီဘောကပါတီဖြစ်နေဆိုတော့လေဒီပါတီကပြတ်မှာပေါ့လို့အဲ့ဒါလိုပဲဘုန်းကြီးဖွဲ့စီတန်ခါဖွဲ့စီရှိပြီးသားကိုလို့နောက်ထပ်အဖွဲ့ပါနေနောက်ထပ်ဖွဲ့ဖို့ရအတွက်ကျောင်းဦးတွေလည်းမရေးပါနဲ့ပေါ့နော်တကယ်တော့တတ်နိုင်ရင်တော့ရှင်ဒီတန်ကဟာတိတ်ထုံးဆံကိုပြပိတတဖြော်လို့ပါအဲ့ဒီတိတ်ထုံးဆံယော်ရဲနေတဲ့ဟာကိုပဲပြင်းမှာပေါ့နော်သင်္ကာယနာထုံးဆံဆိုရှိတယ်လို့တကယ်လို့ဒီတရားဟာတော့ဖြစ်အဲဟောင်းလုံးနေပြီခင်နဲ့မတင်မြတ်တော့ဘူးဆိုဒီတရားပြင်းဒီဝိနည်းကလည်းတခါလေလိုးနေတယ်မရှိနေတယ်လူစင်ဒီဝိနည်းကိုထက်ဝိနည်းအတိတ်ထဲပြရှင်လည်းထဲပါဖြစ်ပြရှင်လည်းထဲပါတရားလည်းပဲအတိတ်ထဲပြရှင်လည်းထဲပါဖြစ်ပြရှင်လည်းထဲပါအဲအဲ့လိုလောက်တာဟာသင်္ခါရဏတင်တာပဲဗျာအဲသင်္ခါရဏတင်တာဆိုတော့အဲ့ဒီသင်္ခါရဏထုံးတာနဲ့စိတ်ထုံးတာကိုပြပိတတာပဲဖြစ်အောင်သာလုပ်တဲ့လုပ်ငန်းတာလုပ်ဖို့လိုရတယ်ဖွဲ့စည်းဖွဲ့ဖို့ဘယ်လိုပါဘူးပေါ့တန်ခါပေါ်မှာနောက်ထပ်ဖွဲ့စည်းထပ်ဖွဲ့ရတော့အဲ့တန်ခါပြတ်ပါပါလို့ကျုပ်ကပြောတယ်အဲ့ဒါရေးတယ်ပေါ့ဗျာကျုပ်ကြောက်တယ်ရေးရတယ်ပါပဲဒါလည်းတကယ်သူတို့အခြေခံဥပဒေဖက်တာသူတို့ဆွဲပြီးသားလေသူတို့လိုချင်တဲ့အတိုင်းပါတီရဲ့သူတို့လိုချင်တာကိုသူတို့ဆွဲတာပေါ့လားတကယ်တော့တန်ခါးတွေကိုစီးစီးလုံးလုံးနဲ့ဖက်တီးစီခြင်းလို့သူတို့ဆွဲတာမဟုတ်ဘူးသူတို့ကတော့အကုန်လုံးကိုဒီနိုင်ငံကြီးကိုအုပ်ချုပ်တဲ့အခါဒီနိုင်ငံထဲမှာရှိနေတဲ့သူတွေအလုံးကသူတို့အောက်မှာရှိရပါဘူးဗျာ။နော်။သူတို့အောက်မှာရှိရပါလို့ဆိုတဲ့အခါကျတော့တကယ်လို့အဆွမ်းလောင်းအတင်းဆိုရင်လည်းသူတို့အောက်မှာရှိ။ဟုတ်ကဲ့နော်။အာဘေးရိုအတင်းကိုအတင်းဆိုရင်လည်းသူတို့အောက်မှာရှိ။ဘာဖြစ်ဖြစ်ဘာသာရေးအတင်းအကုန်သူတို့အောက်မှာရှိ။ဘယ်ဟာဖြစ်ဖြစ်သူတို့အောက်မှာရှိ။ဒီမြန်မာဆွေချယ်လည်းလမ်းစဉ်ပါတီအောက်ပေါ့ဗျာ။အဲ့တော့တန်ခါသူတို့အောက်မှာမရှိဘူးဖြစ်တယ်။တန်ခါသူတို့အောက်မှာမရှိတော့တန်ခါနှိကုတ်လို့မရ။တန်ခါနှိကုတ်လို့မရရဲ့တန်ခါအများအများပါပြီတကယ်တော့ကြာကြာတို့နှိကုတ်လို့မရဘူးလို့ဆိုလို့ရှိရင်တို့ရဲ့မြန်မာဆိုရင်လာတယ်လေအောင်မြန်မာမဟုတ်ဘူးပေါ့အဲလို့ဆိုတော့တန်ခါနှိကုတ်နိုင်ကိုရတဲ့ဆိုရင်တန်ခါကိုတ
ta biao tu nya ta ya mai bo bia. Nya ta ya mai so ta kha nya ju a ne tu chi bi da. Hou no. Hou lu so da tain thau san ya. Ti yao dai ti yao dai ho ku ba la do tu la bi yo bia da. Twae dai tet khaw chi ya no. A mai khu nai jua la lu. Hou de twae dai tet khaw chi ya. A ju do ta na le ai dai mai bia.对了一次戏也就比较好了。但他的话这个就说都两万年比较但他的地位一马戏呢在家里但他的套案年比较地位的话人都刚过来戏。哎地位就别的了好了。但他地位的时候啊公啊地位哪一马狗地位不一样但是呢第二也是一个但他的话也是一个老戏也是一个挺吓人的。对了哎就是说啊，但啊，这个咯，哎，路个，哎，钓台里嘛，都路个养活都是这边个。但啊，今年苏达过来给我打卡嘞，好多啦。哎，路子咯，哎，你下台木会啦，再不要啦，都困路啦，还木啦。过了，哎，那不路开的，都路打卡嘞，快递快嘞，啊，不过快快嘞，台快快嘞，啊，苗台快快嘞，哎，机缘快快嘞，好不呀？哎，路回来看见了，一进院嘛，啊，我高堂啊嘞，空气啊，啊，我拿来啊嘞，空气就难哟。是吗？你看，牛奶嘞嘛，新奶嘞，大家哩，我牛奶会啊难哟。是吗？哦，再一位，哎，再一位，那再老话新奶嘞，哈哩，我再会啊难哟。是吗？哎，你再呢也，也再你过呢，也是来不过难哟。这是路出来看见了，公路的看嘞，我当个欧格塔，我就说，就说一朝天了，太差来着，欧格着，啊，就说也女家一木傲慢了，差来着，差来的是，就说那个，就说女家一家漂亮，漂亮的是吧，老爷，漂亮的是，哎，就说那个，哎，空气的，哎，老啊，老啊，好着，老比了是喏，你空气的啊，白话比了没呀？公路就说哦，要转了，好着，哦，那都来没地吧啦，我那个也没地了，地了哎，不。这个咯，大自然多，啊，对，大自然多，大自然多，废气废了，不不，多啊，对，大自然多，废气废了，完了，就是，就是闹嘛地啊，呀，啊，闹嘛地啊，出来看家的，这个咯，大自然大地啊，就是来，要找表我嘛，不不，就是表我嘛，喏，这种天气呢，都是冷酷冷干乌的，喏，哎哟，他那气多呀，喏，那里边气候，喏，哎，那到边有的呀，没说就晴啊，哦，都是那咯。欧洲的都哈，大家都这个外表，主要那个细腻的外表嘛，喏，主要咯，大家比如面子比较重要，大家比如面子比较咯，头发呢，头发哪方面？好多人呢，都说头发他嘛，都说也表出这个来，哪头嘛好啦，就都哎嘛，可以搞其他的事情，就都咱们觉得，别的咱们其他人多了对难受的嘛，喏，就都咱都加一点来比觉得的钱喏。就都表达，但都来来了嘛，喏，就回来喏。还是话呗，他路上来冷，在基地不常常看的，晓得喏。那老婆你家那边，这个路的爸妈们背负就路行了嘞呗。没人表讲表，还是路挺难路爬路好，过年嘞就别往过啦。都背他了嘞呗，都叫我说老土辈，把那地片咯，出来地皮个干好地吧，喏，多学些嘛呗。都，你看嘞，当时呢，回来俺那边哈，一个人都看到没么？都别一个老亲，都哎呦，本身你来浦东那边方面，真的呀，回来的是啦。别人都来都包没有留了么？那包你了，别人不要包我。哎，你真的呀，我都有了，都我那背不了，但是万一留开的话呢？哎，留我呀，留他咯。你那个交钱好呢，那个喏，哎，那个背他也喏，那背的路面他的球不别路屁股屁股呀，哦喏，那背喏面他球别了，哎，这多了呗，背了好喏，没有那咱个哪一个了呗，东部的背的，再咱个哪一个嘞，东部的背的，不过咱个哪一个是不别那老好喏，哎，对，路出来看见了，多少来呀，你来路出来看见了。我这么看，你比较开明些，然后脾气那些，哪里了都跑不了东西，都是跑不了东西呀，好了呀。好个朋友的呀，不老白对我们跑就没出来，就没呀好呀，好了。哎呦，
ဒါသာသနာဒါယကဆိုတာသူဒါယကဆိုတာပြည်သူ့ဘာတော့ကရေရွေးမောင်းရှိတောင်းလေးတောင်ရေကောင်းမောင်းရှိတောင်းလေးတောင်ကြောင်းမောင်းရှိတောင်းလေးတောင်နဲ့ကျူတယ်လို့ပြောတယ်နော်ရှိတောင်းလေးတောင်ကျူတယ်လို့ဆိုတာရှိတောင်းလေးတောင်ဆိုတာအများကြီးလို့လို့ပဲပေါ့နော်ဘာလို့ဆိုခုခေတ်မှာတော့တယောက်တည်းကနေပြီးတော့ရှိတောင်းလေးတောင်ဆိုနိုင်ဖို့ဆိုတာတွေ့တာမှမဟုတ်တာမဟုတ်လားရေတွေးရှိတောင်းလေးတောင်ဖို့ရေကရှိတောင်းလေးတောင်တူးဖို့ဆိုတာပဲလွယ်မှာတော့ပေါ့နော်ဒီပြည်သူ့ဘာတော့ကဆိုတာကြီးอ่ะသူတို့အိန္ဒိယကြီးကိုအတော်အကြီးကျယ်ကြီးအုပ်ချုပ်ထားတယ်သူဟိမာယာရကြီးဆိုတော့ခြေတော်လေးတော့ဆိုလည်းဘာရှိပါလဲတဲ့ဟောတော့အဲ့လိုဆိုတော့လေဩသူကရေရွေးပေါင်းခြေတော်လေးတော့တူတယ်ဒါတကယ်တော့ तू ကလက်ထိုးတာပဲလို့သာသနာသူ့အောက်ရောက်အောင်ပေါ့ဗျာသူ့အောက်မှာငြိမ်းနေအောင်ပေါ့ဗျာတကယ်တော့သူ့တို့ဘုရားလက်ထက်ကသူ့တို့ဘုရားဟောမဟာပြည့်ခြေတော်လေးတော့ထားလို့အဲတထောင်တူတယ်လို့ဆိုတာရှိလို့နေဗျာတော့တကူမှသူ့တို့ဘုရားကိုလက်ထိုးလေးရောက်ပြရှိပြင်းနေပေါ့နော်အဲ့လိုဆိုတော့ဘုရားကလည်းသူသွားကြအောင်သွားတယ်သူလှုပ်ချာလှုပ်တယ်သူဟောချင်တာအောင်ဟောသူလွတ်လပ်ကြပေါ့ဗျာနော်အဲလွတ်လပ်နေပြီလို့ဆိုတဲ့ခါကျသူ့တိုင်းပြည်ကိုသူတို့ချင်းသူတို့တိုက်ခိုက်ကြလို့ပြက်ပြားကြတာတောင်မှလည်းဓမ္မနဲ့ဓမ္မနဲ့မပြောဘူးအသာတသာကနေပြီးတော့သူ့အဖေဖြစ်တယ်ဟာလေဗေဒိတာရဘုရားအာသာတသာမှားတယ်လို့မပြောပါဘူးဘိဗ္ဗတာရဆိုသူ့ကိုယ်ွယ်တာတော့ဇာတကဆိုရင်သူ့တက်စားကျင်တဲ့ဒေဝတာကိုကိုယ်ွယ်မှာတော့မှန်ပါဗျာအဲ့ဆက်ပါအပြည့်မပြောဘူးကြာနော်မှန်ပါအဲ့ဘယ်လိုချင်တာလုံးတော့တကယ်လို့သူ့အပြည့်ပြောရင်သူ့လည်းပဲဟိုတစ်ခါကနေပြီးတော့အပြည့်ပြန်လုံးမှာမဟုတ်လားမှန်ပါဟွာအာရှိတာဆိုတဲ့ခါကျသူ့မှာအာနာဆိုတာလက်နဲ့တွေနဲ့ဓာတ်တွေလာနေတယ်မဟုတ်လားမှန်ပါအဲ့လိုဆိုတဲ့ခါကျဘာလက်နဲ့လည်းမရှိတယ်ဓာတ်လည်းမရှိလားလည်းမရှိတယ်သူကျုံမှာပေါ့နော်မှန်ပါတက်ပါအဲ့ဘုရားဆိုရင်မလုံးဘူးကြာနော်ကျေစလူလာတော့ပြေဒါဒီနဲ့ဘယ်လိုမှအာနာနဲ့လည်းပတ်သက်ဘူးပညာနဲ့လည်းပတ်သက်ဘူးဥစ္စာနဲ့လည်းပတ်သက်ဘူးဟုတ်နော်အဲ့ဒီလိုမပတ်သက်အောင်ကိုသူကနေလိုက်တဲ့အခါကျတော့သူ့မှာအဲဒီမင်းကလည်းပဲဘယ်လိုမှသူ့ကိုချော့လို့လည်းမရချော့လို့လည်းမရသူ့အနေနဲ့သူပြစ်ထားမှာပေါ့နော်ကဲသူဟုတ်ချင်တာလောက်ပါသေးဆိုတာမျိုးလို့ပဲပေါ့ဗျာလွတ်လပ်နေတကယ်တော့သာသနာကအဲ့ဒီလိုလွတ်လပ်ရပါဗျာနော်အခုတော့အဲ့ဒီလိုမဟုတ်ပဲနဲ့အဲ့ရလေသိတ်တရှိတွေကြီးပြောလွန်းလှတယ်လို့မှတ်ပါနဲ့သိတ်ကိုသိုးသားတဲ့အရာကြီးရှိလို့ပြောတယ်လို့မှတ်ပါဗျာနော်ပြုလို့သာသနာတော်ကြီးမှာကံကိုမတိတော့တာဟာဘာလို့ရောက်လဲဟောအဲ့ဒီကြောင့်လို့ပြောလို့ရအောင်လားဗျာရတယ်ဗျာတကယ်လို့သာသူတို့အဲ့လိုမနှောက်ခဲ့လို့ရှိရဲ့ကံဘယ်လိုပြောက်ပါမလို့ပေါ့နော်ဗျာတေချာဟောကြတာပဲပုပ်ဝေကတရှိတုကဗိဿာဒိဋ္ဌိဆိုပြီးတော့နော်ပါဗျာကဲဝိဇ္ဇာတိလို့ဒီဝိဇ္ဇာတိကိုဘယ်သူမှတော့လာတယ်။ခလုတ်တိုက်ခလုတ်တိုက်ပြီးတော့လဲကျင်တာလဲသွားမယ်။ထပြီးနောက်ထပ်ပြန်တော့ကြမှာပဲ။ဟုတ်နော်။အဲအဲ့လိုဖြစ်တယ်ဗျ။အဲလဲဒီချာတော်တို့ဆိုရင်အဲ့ဒါတော့တေလီချာရေးပါသေးတယ်ဗျ။ရေးတာလည်းသူလည်းဘာမှပြည်ရအောင်ရေးသွားတာမဟုတ်ဘူးဗျ။နော်။အဲဆိုလိုတာကတော့ပုဝေကတာယေတုကဝိဇ္ဇာတိတွေကနေပြီးတော့ရှောင်းနေဆွဲတော့ဟိုလိုလေးဒီလိုလေးကတော့ရေးသွားတာပေါ့ဗျာနော်။ဒီကိမလို့ဘလို့မလွတ်အောင်ရှောင်ဘူးလို့ပြောကြတယ်အဲ့လိုလွတ်အောင်ရှောင်တော့ကံဘသူပေါ်ပါလေကံမပေါ်တဲ့အခါကျလူတွေဒီနေ့အာအကုသိုလ်ကံကိုတိကြပါတယ်လူတိုင်းတိပါတယ်နဲ့ချင်းချင်းကြာကြီးဟုတ်တော့တိတယ်ဆိုရင်တိတဲ့သူကကျင့်ပါပဲဘာလို့တိတယ်ဆိုတာတာမန်ငါလေးမဟုတ်ဘူးတိတယ်ဆိုတာဟာတကယ်တော့သူလုံးတာပဲလုံးပြီဆိုလို့ရှိရင်လည်းသူရပါပဲမဟုတ်လားတကယ်မတိလို့မလုံးတာတကယ်မလို့လို့မရတာလို့သူပြောရမှာเนาะဘယ်သူမှရတူမရှိဘူးညာเนาะဘယ်သူမှရတူမရှိတာတကယ်မလို့လို့ပေါ့ဘာလို့လို့တကယ်မလို့တာလို့လို့ဆိုလို့ရှင်ကတော့လည်းပဲတကယ်မသိလို့ပေါ့เนาะအဲသိတော့သိနေတာပေါ့ဘယ်သူကဘယ်သူတတ်သွားတယ်ဆိုမှဆိုးလိုက်တာဘယ်သူကဘယ်သူဥစ္စာတွေခိုးသွားလို့လဲဆိုထိုးလိုက်တာနဲ့မကောင်းမှသိတာပေါ့เนาะရှင်ပါဗျာတာမန်တာသိတာတကယ်လို့ကိုကလုံးရတဲ့အဖြစ်ကိုကခိုးလို့ရရတဲ့အဖြစ်တူပါလို့ရတယ်เนาะပြေပေါ်လိုက်တာဟာနဲ့တော့ပြုံးနေမှာပဲမဟုတ်လားမှန်ပါဗျာကဲအဲ့လိုဆိုတော့လည်းပဲကံကိုမတိပါဘူးလို့လူပြောရတာတော့ဒါမတိဘူးလို့ပြောတဲ့စကားကတော့ဖြစ်ဒီကနေပြောရတဲ့စကားအတော်ပိတာတယ်လို့ပြောကြပါလို့မှန်ပါဗျာကဲဒါဆိုတော့ခြေကကြည့်ဘူးလားတော့ကဲဒီလောက်နေပဲဒါဝါသာတဲ့ခြေမှဖြစ်နေတာလူတို့ညီပေါ်ပြီးဒီလိုဆိုကြအောင်ဗျာသာ